우바다나 카나구나 우사하리 그래서 우바다나 카나가 아니면 스웨간이다 루 뼈도 야라워 너 그래서 야라워 야 대마 우바다나 카나 소라가 또 뭐 배면 친하러 신이라 야 나마 야 또 뭐 허래 빠트 뭐 배면 친모 야 대마 신이라 루 뼈가 뭐 우바루 뭐 그래도 개개로 와 ไอ้อะไรเลยเว้ยตีริเลยปาจิบาบาเว้ยอ้าวเออจีริเลยปาจิบาบาเว้ยหุบเนาะอ้าวเออจีริปาเลยเว้ยเมยเลุเตตัวเลยเว้ยกูแท้จอกเตตัวเลยเว้ยตรุเลยเว้ยอลุเลุเตโลอาบุโลสุโลชิเอกว่าจีริปาเลยเว้ยไอ้จีริโหละกันจีละไก่มาเปียหุบเนาะดิจีอ่ะไม่แก่อูยอเสียหลุตูไม่ติบ่าวเนาะอ้าวตูมาซอเว้ยไม่ชิได้อูเลยอ้าวเปีย ดาวตู้เบยอ่ะหนีมาลาได้ขาจ้ะเนาะป่ะออดีวุฒิโหดขาได้แต่ตะตะยะกลิช่อได้หาได้โหตั้วช่อโหดเหรอเนาะครับเอลูเวกลิโหเลยไปเปล่าป่ะอ่อถ้าเนี่ยอีอีเอเอเดดบ่เปล่าเนาะครับตั้วนี่ไปแล้วอัญญ์ตะโลอ่อเจตะโลลุบป่ะล่ะบ่เนาะครับกลิอ่ะแลอเมออดุขอได้ตู่สวยขะจ้ะอ๋อถ้าเนี่ยอัญญ์เนี่ยอ่อเจตะรีได้บ่เนาะฉี่บ่เนาะ ไอ้หลุนเนี่ยเค้าก็เนี่ยเวทว่าน่ะมะหุล่ะเปียอ่าฉี่เนี่ยยั่วเปียเลยเว้ยรู้สึกฉี่เนี่ยเห็นတော့มันจุดอะไรยืนญญ่าน่ะมะหุล่ะครับตะเกเต้สวยเนาะฉี่สวยอะไรเว้ยหลุนเนี่ยถั่วแต่ผีตีเว้ยเต้ยั่วเสียยี้เหรอบ่เข้าหว่าอูยะเนาะครับเต้ยั่วเสียยี้บ่เข้าไปมาโหลเลยเว้ยเปียโนปิ๊ดเนียเสียมีโหลตะชะผีตีเนี่ยตัดตุยหลุหลุดาได้ไกลไล่ซ้าซ่าได้ไกลไล่ลุลุတော့ไม่อยากอูอ่ะเนาะครับเออถ้าลุลุชิไอ
းတယ်ပဲပါတယ်ပိုးလို့ဘွားတော်ကြရအစားအစာတွေတက်ပါပါရဲ့လူတွေကိုပြန်ရောက်သွားလိမ့်မယ်ဆိုတဲ့သဘောမျိုးနဲ့ပေါ့နော်မှန်ပါဗျာအတိနဲ့ချီကိုယောရမှာပေါ့နော်ကျွတ်တော့အတိနဲ့ယောတာမဟုတ်ပါဘူးဗျာယောကူယောနေတာလို့ပြောကြတယ်နော်ချီတွေခိုင်းကိုမခိုင်းကြဘူးနော်မှန်ပါဗျာဟောအဲ့လိုဖြစ်နေတာဘာဖြစ်လို့လဲဆိုရင်ဒါဆော်ဝဲသွေးထားလို့ဗျာကျွတ်တော့တင်ပါဗျာအဲ့အဲ့လိုဆိုတဲ့အခါကျတော့ဒါတကယ်လို့မသွေးရင်မဝဲပါဘူးဗျာနော်မှန်ပါဗျာအဲ့တကယ်လို့သွေးထားအုပ်တော့တောင်မှလည်းပဲကိုယ့်ရဲ့အတိအကျနေပြီးတော့အတော်ကြီးကိုဒါဝင်စားပြီးသွားပြီဆိုရင်တော့လည်းပဲအဲဒါလည်းမယုံတော့ပါဘူးဗျာတော့အတိနဲ့ဖြစ်သွားပြီလို့ပြောကြတယ်ပေါ့နော်အဲဥပါတို့အဲကြပြတို့ဆရာဝတ်တွေဆိုလို့ရှိရင်လူဓာတ်နဲ့လီရတော့ပါလို့ဆိုလို့ရှိရင်ဘလို့ပဲစိတ်ထဲမှာတုံ့လှုပ်ရမဟုတ်တော့ဘူးလို့မြင်သွားပြီဟုတ်လားအဲခွဲရတာတွေစိတ်ရတာတွေပေါ့နော်ဘယ်ကျုပ်တို့ဖြစ်အဲထောက်တဲ့နေလို့ဥစဉ်တစ်ပါးတည်တည်ခွဲတာเดี๋ยวดีขึ้นแล้วเล็กกูด่าช่าเหรอครับเต็มอ่ะเล็กด่าช่าได้ขะจาต้วยนี่ถั่วได้ขะจาตะคายตัวปัดตะยะนี่ไปแล้วเล้ซอดแล้วไม่รู้หลุดอ่ะยกเผ็ดท่าอยู่อ่ะอ๋อตุ๊ซี้อูโบบาบ้าผิดกูล่ะเต็มอ่ะไอ้ถอดเนี่ยซี้อูโบเราเหรอบาบ้าผิดกูแต่โตต้วยลั่นน่ะเปียหลูอ่ะนี่ครับไอ้โทเว้ยอ่ะผิดตาเว้ยเปียน้อเอ้อล่ะดิตีต้วยนี่บาดิถั่วกูก็ลั่นดัดตาหมดเนาะဟုတ်တယ်ဗျာအဲအဲ့လိုမျိုးလို့လူမာတော့ဖြစ်တာတွေကိုကိုယ်တည်ပြီးတော့ခင်ဗျားတို့တွေခွဲတာတွေစိတ်တာတွေများလာပြီဆိုရင်တော့ဘယ်လိုလုပ်ပါဒီဟာတွေကရောစရာလည်းမဟုတ်တော့ကြောက်စရာလည်းမဟုတ်တော့ဖြစ်သွားပြီဟုတ်လားဗျာဟုတ်ပါဗျာဟောဒါပါလဲဆိုတော့အဲ့ဆော်ဝဲကိုပြက်သွားစီတာလို့ပြောကြဆိုတော့ဟုတ်ပါဗျာအဲ့ဒီလိုပါပဲဗျာကျွတ်တို့ကောင်းတဲ့မှာရှိနေတယ်ဘုကဟုတ်ကပါဆော်ဝဲဝင်နေတာကိုကြတော့တကယ်ဟုတ်တာမှန်တာကိုသာတိသွားပြီလို့ဆိုလို့ရှိရင်ไอ้ซอเวอ่ะอำมาฤทธิ์ก็เป็ดตัวมาหมดล่ะเปียครับครับเออสุจาว่าโดดๆๆตะบอง3ผิดเลยรู้สึกไม่ตีได้กินว่าเรา4ผิดเลยแล้วเปลี่ยวๆเปลี่ยวมาก้าผิดเลยแล้วเปลี่ยวๆมาไปหมดครับครับตะเกลือ3ผิดเลยสึกตีไปรู้สึกฉะนั้น4ผิดเลย5ผิดเลยรู้ทีนี้ได้ทีนี้โหผ่องไปไม่รู้หรอกล่ะครับครับไอ้ซอเวอ่ะอำมาโหต้วยไล่ได้นะซอเวอ่ะอำมาโหเป็ดตัวเสียอ่ะรู้ပြောชาวว่าสึกเนาะครับครับจุดๆพุ่งฤทธิ์ได้หานี่แหละดิโลบาเว้ยครับเนาะဟုတ်တယ်ဆော်ဝဲတယ်လေအဲ့ဒါအဲ့လိုဖြစ်စီရပါလားတင်ပါဗျာအဲ့တော့ဆိုလိုတာကတော့ပြဥပါဒတဲ့ခန္ဓာတွေကဒါဆော်ဝဲပါတွေပဲဗျာနော်မှန်ပါဗျာဥပါဒတဲ့ခန္ဓာမဟုတ်တဲ့အနုပါဒတဲ့ခန္ဓာဖြစ်တဲ့အမှန်ကန်နေသိတဲ့အသိတွေကတော့ဆော်ဝဲမှန်တွေပဲလို့ပြောကြဆိုပါတော့မှန်ပါဗျာအဲ့ဆော်ဝဲမှန်တွေကဆော်ဝဲပါတွေကိုဖြစ်ဖြစ်တာပေါ့ဗျာ
อ่าเอ้ยโซ่มาเนี่ยทุกข์เอาไปล่ะบ่ล่ะถ้าแต่ว่าชายๆเล่นนี่เสียอ่ะสุดแต่ขะจ้ะเนาะเอ้ยไอ้เราทุกข์ပြောน่ะเว้ยล่ะเนาะครับเอ้ยโซ่มาดิเพ็ดบี้อยู่สุดเยแกทุกข์แหละลุดออกน่ะเว้ยบ่ฮู้ล่ะเปียครับเอ้ยทุกข์ลุดตาโหทุกข์นิโรธนิพพานไม่ပြောน่ะบ่ฮู้ล่ะครับแกนิพพานสุดาก็เลยเว้ยပြောบ่สุดมันกันเนี่ยซอเว้ยดิเวนาโหถ้านิพพานไม่ပြောน่ะเว้ยบ่ฮู้ล่ะครับเอ้ยไอ้เราสุดแต่ขะจ้ะลูได้มาโอ้เบลูอปาฤดูตักขัดท่าราชื่อตะแลเบลูอปานี่เนี่ยตัวนี่ไปแล้วเปียงเล่เปียมะแลดาวูไปซินซ่ามาเว้ยเปียเนาะครับครับบาวูอปาฤเนี่ยอปานี่เนี่ยต้วยท่าราฤตกปิดตาฤเลาะออกมาแลรู้สุรุษเสร็จก็ลูกผู้เสร็จสายีฤบ่เปียเนาะครับครับอเนซุเลเมียสุรุษเสร็จโกเบ้บะเนี่ยโกเลี่ยวจ้าเนี่ยตู้ตู้สิทธิ์เถลွဲจ้าฤเลยชื่อดาบ่เนาะครับအဲ့စိတ်တလွဲနေရတယ်ဆိုဆိုကြပါစို့နန္ဒာမိုးလို့နဲ့အတူလိုက်လာတဲ့တင်မိုးကြီးဆိုတဲ့အမျိုးသမီးလေအမှန်ပါဗျာအဲ့တွေ့ဘူးလားမသိဘူးမသိဘူးဗျာအဲတင်မိုးကြီးဆိုတဲ့အမျိုးသမီးကဘယ်ရတော့ဆိုတော့မြင်းချံကဗျာအမှန်ပါဗျာအဲ့သူ့အဖေဖေအူကြီးကိုကျော်တိလိုက်တယ်ပေါ့ဗျာနော်အမှန်ပါဗျာအဲ့သူ့ရဲ့အကူဖြစ်တဲ့ BBC ပါလုံးလုံးနေတဲ့ဘသူဆိုတဲ့လူလားမသိပါဘူးအမှန်ပါဗျာတကယ်လွဲ့နေသူကျုပ်ကလည်းဖြူးတယ်ဗျာ BBC ရတယ်အမှန်ပါဗျာเออวิญญาณปิ้วล่ะแล้วจกอ่ะเดี๋ยวเดี๋ยวเปลี่ยนผีเลยป่ะครับปิ้วมาโหลแล้วนกว่าติไม่ได้หรอกครับครับไอ้ล้วยเออพ่อจี้ผัดนอกไปแล้วเปียวๆนี่แหละเว้ยพ่อจี้ผัดไปลงเลยป่ะเนาะเออผัดจกอ่ะแล้วผัดได้หลูเปียเตียซ้วยมาเนี่ยเปียวไล่ตาบ่ล่ะครับครับผัดเตียซ้วยมาแล้วสุดแล้วฉิอู้เนี่ยฉิနေอยู่ป่ะเนาะครับฉิอู้เนี่ยลุละสวากู้เว้ยกล้วยสวาฉิနေอยู่สิแล้วจกเนี่ยลุละสวากู้เว้ยกล้วยก็ตรัสติเปียวน้ําเช็ดตาผิดแต่ด้วยไอ้พัดเนี่ยดูโหย่อดิเปียเตียซ้วยมาพอแต่ดูบอกไล่ตาบ่เนาะครับไอ้สุรุราก็เพียงดูซุยด้วยเลยเปียเนาะบิ้วเลยบ่เจ้าก็ครับไอ้บิ้วเนี่ยตัวตู้เนี่ยอกูเปียเนาะครับแล้วแม้ก็ไม่เลยไอ้ดูแลบิ้วจัวกูแล้วบิ้วจัวหลุดเลยออกไปหลุดขึ้นมาเลยอ๋อไอ้ตัวติโมไอ้ติโมหีสุราก็เลยไปตู้ออกจากตู้แท้เหงเลยเปียครับเออตู้แท้เนเน่เหงมาบ่เนาะเนเน่แหละเหงมาเนี่ยเราดูไปเออตรุลิเปียก็เลยเตี่ยวๆเตี่ยวๆก็แม้บ่จะมาอูแม้บ่จะได้ไอ้ไตใต้นี้บ่ผิดผู้สิแล้วบ่ตีจะมาบ่เนาะครับครับกระตะกระตะจะแท้ๆอย่าผิดเลยหรือบอกได้ครับอ๋อเออจุ๊กติโหลาได้ขาจาดีลิเปียก็ยังกูบ่ผิดติเนี่ยอย่าเว้ยรู้สึกอ่ะพี่โจก็บอกละบ่เปียเนาะเออแล้วดุติยะตะเจิงลาได้ขาจาอ่าดิโรเลยเปียเอ้ตั๋วบีดิเปียตัวပြောတာบ่เนาะอ๋อเจ้าบ่ผิดดอกอูบ่เออสุรุราก็ซอเว้ยป้าเวณีได้เฉยโกซอเว้ยมาซอเว้ยป่านอำมันได้แต่คาแล้วเล่บีต้วยไล่ตายเองอ๋อลูกโลกนี้อ่ะงิ้งชั้นตัวดาบ่ล่ะครับเนาะครับเออกูเลยเปียเลยงิ้งชั้นน่ะแล้วโลกงิ้งชั้นน่ะรู้ပြောออกมาเว้ยเนาะกูเนี่ยผีดาสุเลยงิ้งชั้นน่ะเพียงๆกูเนี่ยยาดูเลยงิ้งชั้นน่ะเพียงๆนี่ฉันน่ะรู้ပြောออกมาเว้ยครับเนาะครับแต่แกก็ไอ้เนี่ยပြောเลยลุ่ยไต่ย่าออกมาโหไอ้หลูပြောหลูญีช้านน่ะโหลุ่ยไต่ในหลูเลยเว้ยญีช้านตาโหสับไปไต่ในหลูเลยเว้ยเบรู้ว่าไม่ฉิวทีเนี่ยครับเนาะครับดิกระบายี้มาแล้วไม่ฉิวอ่ะเนาะไอ้ตะไนเนี่ยตะไนกันเนี่ยตะไนกันผิดจักไปทีเยเอฉะจักน่ะไปพอล่ะครับอะคูราชาดิบิแล้วยูเครนกูไต่ไปหลูเถินเนาะแล้วเว้ยตุไตตาโหไตตาแน่เว้ยเปียนคู่กันนี่จ๋าล่ะพอล่ะครับไอ้ขาเจ้าก็เลยราชาเลยเว้ยเบลูว่ากูไม่ไตไหนแล้วတော့ဘူးစေတော့လဲ तू ရှုံးပေးมาပေါ့เนาะครับအဲ့ဒါလို့မဟုတ်ရင်တော့လဲမရှုံးရင်ကတော့လဲ तू อ่ะလဲအနိုင်တိုက်နေมาပဲပေါ့เนาะครับ तू လဲแท้ๆအนูอยู่ဟောရှိတာပဲလို့ဆိုစိတ်မထင် तू လဲခွဲရင်ခွဲပါပဲဗျာเนาะครับခွဲရင်တော့လဲပြတ်มาပေါ့ဗျာเนาะကိုလိုပြတ်มาပေါ့เนาะครับဒါအရေးရှင်နိုင်ငံလဲပြတ်มา तू နိုင်ငံလဲပြတ်ပါအောင်ဗျာတေချာပေါ့ပြတ်ပါပေါ့เนาะครับတေယုတ်ကတော့နည်းနည်းတော်သေးတယ်လို့လို့ပဲဗျာတေယုတ်ကတကယ်တော့သူစီးပွားပဲဖြစ်ချင်တာမဟုတ်လားမှန်ပါဗျာတကယ်လို့သာစစ်ဖြစ်လိုက်ရင်သူဘယ်လိုဖြစ်သွားမလဲသူညံ့တာပေါ့တခါတည်းပွဲသွားပါတော့မှန်ပါပွဲသွားရင်ထားလို့ကိုမရဘူးဖြစ်နေတော့ပါတော့ဟုတ်ပါဗျာအဲ့တော့သူလည်းစစ်မဖြစ်ရဲဘူးပေါ့တော့မှန်ပါဗျာအဲ့လိုဖြစ်နေတာပါဗျာတော့အဲ့တော့စဉ်းစားရမှာပေါ့လူကအဲ့လိုမျိုးလို့ဟောမဟုတ်တာလှုပ်လိုက်ရင်မဟုတ်တာလှုပ်တာနေပြီးတော့ညံ့တာတည်းတော့အများကြီးဖြစ်မှာတဲ့အမေရိကန်လေဗယ်ရာချောက်ခဏခဏချိန်ချောက်တာပဲမဟုတ်လားမှန်ပါအဲ့လိုပဲ
เอ้ยูเครนใต้เนาะอเมริกันรัสเซียก็ใต้เน่นน่ะตามเเต่เน่นน่ะตามเเน่ไอ้เจ๋งๆเปียวๆนี่ล่ะเปียเนาะครับเปียวๆนี่เว้ยตูก็တော့ไม่จ๋าอูตูก็တော့ตูใต้နိုင်เน่ลุสระหาမျိုးนี้แต่เว้ยตูตีเน่ตูโลภชื่อยောက်เเยูเครนเยรัสเซียนี่ชื่อเเเนี่ยโอ้ตูย่าเจ็บนี่แหละหาสระกันจ้ะเนาะครับอ๋อตูนี่ไอ้โลภชื่อเเเนี่ยมากาใต้มันไหนไม่ชื่อออกล่ะสระตัวอยู่เเตั้วใต้เเคาจ้ะเนาะเลยသူတို့စေသားတွေအများကြီးတေးကုန်တော့တာမဟုတ်လားဟုတ်ပါဘူးအဲ့တော့သူလိုတာကတော့အတိအမရှိကြဘူးဗျာနော်ဟုတ်ပါပြောမြင်ပြီးတော့ထင်ကြရမှာမဟုတ်လားဗျာနော်အဲ့မရှိဉာဏ်နိုင်ကြဘူးတကယ်တော့ပြောမြင်ပြတဲ့သူကလည်းပဲသိကြီးအဲ့မပြနိုင်ကြလို့ပေါ့နော်ဟုတ်ပါဗျာအဲ့ဒီတို့ဒီဒီခြာရေးတရားဖရားရဲ့ဒီအစွဲတွေပြုတ်စေနိုင်တဲ့ဥပါဒနဲ့ခန္ဓာကိုပြုတ်စေနိုင်တဲ့တရားအဲ့ဒီအမြင်တွေပဲဗျာနော်ဟုတ်ပါဒီမြင်နေရှိနေရမယ်လို့သူတို့ဆိုတာပဲဒါတင်ပါဒီလိုဟိုကအရှင်မြတ်ဟိုနောက်တစ်ခုကလေဟုတ်ဒါလဲဆိုတော့အရှင်မြတ်ကြီးတောက်လိုက်ပါဟုတ်ပြီရအဲ့တော့ဘယ်လိုလဲဆိုတော့ဒီဒီပုံမှန်အခြေအနေမှာပေါ့နော်ပုံမှန်ကအနုပါဒနာခန္ဓာလို့ပဲပြောမလားအဲ့ပြင်ဆက်ခန္ဓာလို့ပဲပြောမလားဒီဒီဥစ္စာနဲ့ဥပါဒနာခန္ဓာနဲ့ကိုခွဲနိုင်ဘူးမဖြစ်နိုင်ဘူးပေါ့เนาะအရှင်ဘုရားပြောရဲ့ဒီအခုဟိုပြောဆိုချက်အရာဆိုရင်ဟုတ်တယ်တကယ်တော့ကံမမြောက်ဘူးလို့ဆိုလို့ရှိရင်အဲခန္ဓာပြစ်ခန္ဓာလို့ပြောရင်လည်းရပါတယ်မှန်ပါဗျာအဲအတုပါဒနခန္ဓာလို့ပြောရင်လည်းရတယ်မှန်ပါဗျာဘောလို့ဆိုတော့ဥပါဒနခန္ဓာမဟုတ်တဲ့အတွက်အတုပါဒနခန္ဓာလို့ပြောတာပဲလေမှန်ပါဗျာឧបាទានិខតាဆိုတာကတော့လို့ပြီးတော့ယူထားတဲ့ယူထားလို့ဖြစ်တဲ့ခန္ဓာဖြစ်တဲ့အတွက်ឧបាទានិខតាလို့ပြောရတာပေါ့เนาะမှန်ပါအនុបាទានិខតាဆိုတော့အဲလုံပြီးလို့ယူတာမရှိတဲ့ခန္ဓာရှိတယ်ယူရဲဟာတော့ဖြစ်အនុបាទានិខតាလို့ပြောတာဆိုတော့အဲတော့အဲ့ဒါကိုပြည့်စက်ခန္ဓာလို့လည်းပြောရတာပေါ့เนาะမှန်ပါဘုရားပြည့်စက်ခန္ဓာအကြောင်းပြောတာနည်းတယ်ဩဘာလို့ဆိုတော့ဥပါဒနဲ့ခန္ဓာထိုးတာဆိုတဲ့အခါကျဥပါဒနဲ့ခန္ဓာအကြောင်းပဲသူကပြောတဲ့အလေးထားရှိတယ်။ခုနောက်ပိုင်းကြတဲ့အခါကျတော့အဲ့ဒါကိုမသိကြဘူးရလူရလေ။ဩ။အဲမသိကြတဲ့အခါကျဥပါဒနဲ့ခန္ဓာကိုဘယ်သူမှရမကောက်တတ်တယ်လို့ကိုဖြစ်နေတယ်ဗျာ။နော်။မှန်ပါဗျာ။ရမကောက်တတ်ဘူးဆိုတော့ဥပါဒနဲ့ခန္ဓာရဲ့ဖြစ်ရကိုလူဖြစ်ရစီဒီရောက်ကောက်မှာမဟုတ်လားဗျာ။မှန်ပါဗျာ။ရောက်ဘူးရဘယ်သူမှမရောက်ဘူး။ဟုတ်။စကလုံးပဲရောက်ကြတာလို့ပြောကြတယ်နော်။မှန်ပါဗျာ။ကဲသူကြပါလို့အဲကျုပ်တို့ကနေပြီးသူရပြစီခိုးတယ်ဆိုလို့ရှိရဲအဲခိုးတာအိတ်သွားတယ်လို့ကျုပ်ကပြောတယ်မှန်ပါဗျာအိတ်သွားပြီးရဲအဲ့ဒါနေပြီးတော့ဒေါက်တာခိုးစရာအာရုံလေးတစ်ခုနဲ့တွေ့ပြီးဆိုရဲဟောထခိုးတော့တာပဲပေါ့လားမှန်ပါဗျာအဲထခိုးတော့တာပဲလို့ဆိုတဲ့ခါကျသူ့စီမှာအဲ့ဒါရဲ့တကယ်ကိုဆွဲတယ်ရှိနေလို့ပေါ့တော့မှန်ပါဗျာသူသာလူပတ်ခဲ့ရဲသူများကိုတတ်ဖို့ဝန်လေးတာပေါ့တော့မှန်ပါဗျာဘယ်လူတတ်ဖို့တဲ့လူကတော့လူတတ်ဖို့ရဝန်မလေးဘူးရတာဟုတ်အဲ့လိုဖြစ်တာပါတော့အဲ့လိုဆိုတော့ဥပါဒေခန္ဓာကြောင့်ဥပါဒနာခန္ဓာတွေရဲ့မာရွဲ့တဲ့ဟာတွေကိုပြုပြမှုအပိုင်းဆိုင်ရာတွေပဲပြောတယ်ဗျာနော်ဟုတ်ဥပါဒနာခန္ဓာမဟုတ်တဲ့ယောခန္ဓာကိုတော့ပဲပြောဆိုနိဗ္ဗာန်လည်းခန္ဓာပဲဗျာတမအနုပါဒနာခန္ဓာပဲတော့ဟုတ်ပါဗျာအဲနိဗ္ဗာန်ခန္ဓာပဲလို့ဆိုတော့နိဗ္ဗာန်ကအသက်ရှင်နေတဲ့လူစီမှာဖြစ်တာမဟုတ်လားမှန်ပါဗျာအသက်ရှင်နေလူအသက်ရှင်နေတဲ့လူဒီမှာအမှန်ကန်လှုပ်ထားလို့လို့အမှန်ကန်တိုင်းဖြစ်နေလို့လို့အမှန်ကန်တိုင်းငြိမ်းချမ်းနေတာကိုနိဗ္ဗာန်ပြောတာမဟုတ်လားဗျာဟုတ်ပါဗျာဟိုအဲ့တဲ့တော့ခန္ဓာတွေဘာလို့လဲယုတ်တယ်ရောဝေဒနာရောတိညာရောဒီခန္ဓာတွေဝေညာပါပါဗျာပါတာဟောတော့ပါပါဗျာအဲအဲ့လိုဒုက္ခဆိုတာလည်းအဲ့တိုင်းပဲတော့တကယ်ကြတော့လေတော့မှန်ပါဗျာခန္ဓာပဲတကယ်တော့ခန္ဓာတော့ဘာမှပြောလို့မရဘူးဒါတမပါဗျာအဲ့ဆိုရင်ဟိုပါခုနစဉ်းစားနေခဏဟုတ်အဲ့ဆိုရင်ဟိုပါလေဥပါဒနာခန္ဓာဒီဒီဟိုဆိုကြကပစ္စတ်ခန္ဓာပဲဖြစ်ဖြစ်အနုပါဒနာခန္ဓာမှာပဲဖြစ်ဖြစ်ဟိုပူကပ်ပြီးတော့ဟိုပါလေဟန်ဆောင်နေရဲ့ခန္ဓာလို့ပြောလို့ရလားအဲ့လိုအသေးပဲမျိုးဟန်ဆောင်တော့ဟိုပါလေတကယ်လောက်တာပဲပေါ့တော့အာအဲ့ဒီဟိုဥပါဒနာခန္ဓာကိုအာရုံတစ်ခုကလာပေါ့မျိုးစွာလိုက်ရင်အဲ့အနောက်ကလိုက်ပြီးတော့အဲ့ဒါကိုလိုက်ဟိုကိရိတာကြီးထလာတယ်ပေါ့နော်ထလာပြီးတော့လိုက်လုပ်တယ်ဆိုတော့
အဲ့ဥစ္စာမှာဒါကြီးကတကယ်မဟုတ်ပဲနဲ့တကယ်လို့ကိုကစိတ်ထဲမှာထင်နေတဲ့ဟာမျိုးအဲ့လိုသဘောမျိုးရောက်သလားအဲ့ဒါလေးဟုတ်တယ်လေ तू ကစတော့ခရေကတကယ်မဟုတ်တာကိုလှုပ်လို့မလို့ဖြစ်ထားတာပေါ့လားဥပါဒနဲ့ခန္ဓာလေးအဲ့တော့အဲ့ဥပါဒနဲ့ခန္ဓာအိတ်နေတယ်လို့ဆိုတယ်ဒါဒီအိတ်နေတဲ့ဟာကိုအဲအာယုတစ်ခုကလာပြီးတော့နှိုးလိုက်ပြီဟုတ်တော့တိုးလိုက်တဲ့ခါကျအိတ်နေရဲ့နှိုးလာပါဗျာအဲ့တကယ်မဟုတ်တာရထလာဗျာဟုတ်ကဲ့တော့ဟုတ်ပါဘူးတကယ်မဟုတ်တာရထလာတဲ့ခါကျတကယ်မဟုတ်တာကိုလည်းဟောသွားပြီးတော့လှုပ်ဖြစ်ပြန်ရောဗျာတော့ဟောအဲ့တော့ဒါဝဲအစွဲနဲ့လှုပ်တာအစွဲကြောင့်ဖြစ်တာအစွဲကနေပြီးတော့ထစေတာဟောသူတို့ပဲပြောပါပဲမဟုတ်လားဟုတ်ပါဗျာအဲ့သူစွဲနေတယ်ပားနေတာစွဲတယ်ဆိုတော့ပားနေတာကြီးသူစီမှာတက်နေတာကိုဟုတ်ပါဗျာအဲ့စွဲတယ်ပြောတာပါပဲဗျာတော့ဟုတ်ပါဗျာဘုရားခိုးတဲ့လူကခိုးတာကိုတတ်တယ်ပဲမဟုတ်လားဟုတ်ပါဗျာလိန်တဲ့လူကလည်းလိန်တာကိုတတ်နေတာပဲပေါ့နော်ဟုတ်ပါဗျာအမှန်ကန်ပြောတတ်တဲ့လူကတော့အမှန်ကန်ပြောတတ်တာကိုတတ်နေတာပေါ့နော်အမှန်ကန်လှုပ်တတ်တဲ့သူကလည်းအမှန်ကန်လှုပ်တာကိုပဲသူကတတ်နေတာပဲမဟုတ်လားဟုတ်ပါဗျာအမှန်ကန်လှုပ်တတ်တာတွေအမှန်ကန်ပြောတတ်တာတွေတတ်နေတာကြတော့အနုပါဒတဲ့ခန္ဓာပေါ့နော်ဟုတ်ပါဗျာအမှားယွင်းတွေကိုပြောတတ်တာတဲ့အမှားယွင်းတွေလှုပ်တတ်တာတို့ကြတော့အဲ့ဒါလည်းဥပါဒနဲ့ခန္ဓာတွေပဲပေါ့နော်။မှန်ပါဗျာ။အစွဲခန္ဓာတွေပဲပေါ့နော်။မှန်ပါ။ဟောဆိုအစွဲခန္ဓာတွေဆိုတာအစွဲဘာလို့အစွဲလို့ပြောရတာဆိုဘဟုတာဖြစ်လို့မလို့ပေါ့နော်။မှန်ပါဗျာ။ဘဟုတာကိုကွန်တိနေတယ်နော်။မှန်ပါဗျာ။ဘဟုတာဆိုတာဘာနဲ့ပြောရတာလို့ဆိုရင်တော့လူလောကနဲ့ပြောရတာ။ဟုတ်တော့။မှန်ပါ။ဘာလို့ဆိုတော့လိန်နာဟာအစွဲလို့ပြောတယ်။မှန်ပါ။အဲဘာလို့အစွဲလို့ပြောရတာဆိုလူလောကမလေရာဘူး။လူလောကဒုနဲ့ဒုဆက်ဆက်ပြီးဝရအတွက်ကတော့တယောက်နဲ့တယောက်မလိန်ကြပါမဟုတ်လားမှန်ပါဗျာလူလောကအတွက်တယောက်နဲ့တယောက်ဆက်ဆက်ပြီးဝရကတော့အဲတယောက်ပစ္စည်းတယောက်မခိုးကြပါမဟုတ်လားမှန်ပါဗျာအဲလူလောကအတွက်တယောက်နဲ့တယောက်ဆက်ဆက်နေဝရကတော့တယောက်ကိုတယောက်တတ်ပစ်ချင်တာတော့အဲဒါကြောင့်ရိုက်ပုတ်ပစ်ချင်တာဆိုတာမလုပ်ကြပါမဟုတ်လားမှန်ပါဗျာအဲ့ဒါပြောဖို့ဆိုတော့လူလောကရဲ့အမှန်ကန်ပဲလေနော်မှန်ပါဗျာအဲလူလောကရဲ့အမှန်ကန်တဲ့လွဲချော်သွားပြီးတော့လှုပ်တာဆိုအစွဲတည်းလှုပ်တာလို့သူတို့ပြောရတာပေါ့တော့မှန်ပါဗျာဟိုဟာကြီးကြတော့ဟိုအမှန်လဲဆွဲတာပဲအမှားလဲဆွဲတာပဲဟုတ်ဘူးနော်မှန်ပါဗျာအမှန်ဆွဲတာကြတော့တကယ်လက်တွေ့ပြလို့ရတယ်ပေါ့လားဟုတ်တယ်လို့ဟုတ်တော့မှာနော်အမှားဆွဲတာကြတော့ဟောဆွဲတာဆွဲနေတာပြလို့ကမရဘူးလားလူပေါ်ပါလေမှန်ပါဗျာအဲအဲ့ဒါကြောင့်ဘို့လို့သူအစွဲလို့ပြောတာပေါ့နော်မှန်ပါဗျာဟိုဘက်ကသူ့မျက်စိနဲ့မြင်တဲ့ဟာတွေကိုဒီတဲ့ပင်နေဝတဲ့ပင်နေလို့ညတို့ကောင်းတယ်မှာရှိတယ်ဒါအစွဲပဲလို့ပြောပါပေါ့နော်ဟုတ်ပါဘူးဒါပေမဲ့မဟုတ်တဲ့အစွဲမဟုတ်ဘူးဟုတ်တဲ့အစွဲပဲမှန်ပါဗျာတဲ့ပင်ကတကယ်ရှိတယ်နော်အော်ဒီတဲ့ပင်ပေါ်မှာတစ်သိကြီးရှိတယ်လို့ဆိုတာလည်းပဲသူ့မျက်စိနဲ့အစွဲဆွဲနေတာပဲနော်မျက်စိနဲ့ကိုမြင်တယ်ဆိုတာဗျာဒီတဲ့ပင်ကြီးပေါ်ကတစ်သိကြီးကနေပြီးရှားကြီးထုတ်ပြတယ်လို့ဆိုတာဟုတ်ပါလားအဲ့ဒီအစွဲဆိုတာလည်းပဲတကယ်ကြတော့တဲ့ပင်ကြီးလို့ရှိတာဟုတ်ကလားဒီတစီရပါဗျာမရှိပါဘူးဗျာရှိနေမှာမဟုတ်ပဲねသူ့စိတ်ထဲကနေပြီးတော့ဖြစ်ပြီးဆွဲတာဖြစ်တဲ့အတွက်ဟောအဲ့ဒါကြတော့အဆွဲလို့ပြောပြောတာပေါ့လားဟုတ်ပါတကယ်တော့အဆွဲဆိုတာကတော့ဥဏ္ဏထဲကိုဗုဒ္ဓါလည်းဥဏ္ဏထဲရောက်တာပဲဟုတ်တာလည်းဥဏ္ဏထဲရောက်တာပဲအဲ့ဟုတ်တာရောက်တာကတော့အရှိတန်ရောက်တာဖြစ်တဲ့အတွက်အဆွဲလို့ပြောရဘူးအရှိလို့ပဲပြောရတာပေါ့နော်ဟုတ်ပါဘုဒ္ဓဟိုဆွဲတာကြတော့ဥတော်ထဲရောက်တာကြတော့သူ့ကိုမဟုတ်တဲ့တကယ်ကိုအဖြစ်ဖြစ်နေရှာလို့မရတာဖြစ်တဲ့အတွက်သူ့အဆွဲလို့ပြောရတာလို့ပြောရမှာပေါ့နော်ဟုတ်ပါဘူးဒါကိုဥပဒနဲ့ခန္ဓာပြောရတာပဲဗျာနော်မှန်ပါဗျာအဲ့တော့ဟုတ်တာမဟုတ်တာဘာတဲ့တိုင်းတော့ဆိုတော့လူလောကနဲ့တိုင်းရတော့မှာဟုတ်တော့မှန်ပါလူလောကလူတွေတုံးတဲ့သူငြိမ်းချမှုရာဖြစ်တဲ့အရာဆိုလို့ရှိရင်ဟုတ်တာပေါ့လူတွေလူလောကကိုတယောက်နဲ့တယောက်ကွဲကွာသွားဖို့အတွက်ပညာချဖို့ရဖြစ်စီတဲ့အရာဆိုရင်တော့ဒါမဟုတ်တာလို့ပြောရမှာပေါ့နော်မှန်ပါဗျာအဲ့ဒီမဟုတ်တာကိုသူကနေပြီးတော့ဆွဲတာဆိုရင်တော့ဥပါဒနဲ့ခန္ဓာပဲဟုတ်တာကိုဆွဲတာကြတော့ဥပါဒနဲ့ခန္ဓာပေါ့ဘူးဥပါလေသမားလေလုတ်တတ်တယ်မှန်ပါကုတ်သေးသမားကုတ်သေးတတ်တယ်မှန်ပါတတ်တာတွေလည်းတော့တတ်တာတွေကတတ်တယ်ဆိုတာတတ်ဆွဲတယ်လို့ပြောရတာရှိတော့လားမှန်ပါဗျာတတ်နဲ့ဆွဲနဲ့ကတော့ဟောတာတစ်ခုတည်းလို့ပဲပြောရမှာနော်မှန်ပါအဲ့လိုတတ်ဆွဲတယ်ကုတ်သေးတာလည်းတတ်ဆွဲတာပဲလဲလုတ်တာလည်းတတ်ဆွဲတာပဲเนาะတခုကလည်းခိုးတယ်လူလဲတာလည်းလိန်တယ်အဲ့ဒါကြီးလည်းပဲတတ်ဆွဲတာပဲเนาะဟုတ်ပါဘူးအဲ့တတ်ဆွဲရဆိုတော့
ไอ้โคร่าริเหล่งตาริอ่ะลุลอกกะเยลอกกะห่อยห่อลุล่ะกะเนาะไอ้เหล่ลุตาริกုံตวยตาจ้ะลุลอกกะนี่บ่ฮู้ล่ะนั่นมาจ้ะเออกูเหล่ลุเตะด้วยเมียจี้อ่ะหนีไปแล้วซ้าจ๋าริผ่าออพันตีไหนไปสิกะล่ะลูกฤาโหมาพันตีไหนเนี่ยตะชาลุกงานลุกနေတဲ့သူတွေကို तू อ่ะหนีไปแล้วเออซานิจ้วยอ่ะล่ะบ่เนาะครับดาลุลอกกะด้วย तू อลุลุกตาไปพอล่ะครับกုံตวยตาแลไอ้ไอ้ไดเวအကုန်ထုတ်လုပ်တဲ့လူတွေစီကကုန်တွေကိုတွားနေပြီးတော့ကုန်သုံးစီကုန်သုံးကျင်တဲ့လူတွေစီကိုရအောင်တွားနေတွယ်ပေးရတာမဟုတ်လားဆက်တွယ်ပေးရတာမဟုတ်လားမှန်ပါအဲကြောင့်မလို့သူကကုန်တွယ်တယ်လို့ပြောတာပဲဟောနော်မှန်ပါကြက်ဒါလည်းပဲတကယ်လို့ကအဲကုန်သုံးကျင်တဲ့လူဟာအဲကုန်ထုတ်လုပ်တဲ့လူကဘယ်နှမ်းရှိတာလို့မသိတဲ့ခါကျသူ့အနေနဲ့တော့မှလည်းမဟုတ်ဘူးရနော်မှန်ပါအဲထုတ်လုပ်တဲ့လူကလည်းပဲကုန်ထုတ်လို့တာထုတ်လို့တာဘသူတွေကတော့မှလို့မသိဘူးလို့ဆိုလို့ရှိရဲ့ကိုယ်ရည်အပြည့်စည်ကုန်ပါပဲကတော့မှန်ပါဗျာအဲ့တော့တွယ်ပေးတဲ့လူရှိနေမှသူကလည်းပဲထုတ်လုပ်တဲ့သူကလည်းအလုပ်ဖြစ်တာသုံးဆွဲခြင်းတဲ့လူကလည်းအလုပ်ဖြစ်တာမဟုတ်လားဗျာမှန်ပါအဲ့ကုန်ထုတ်လုပ်တဲ့လူနဲ့ကုန်သုံးဆွဲခြင်းတဲ့လူရဲ့အကြမှာသူကဆက်တွယ်ပေးတဲ့သူဖြစ်တဲ့အတွက်သူ့ကိုလူလောကရဲ့အလုပ်ရဲ့အကျိုးကျေးဇူးကိုသူဆောင်ရွက်တဲ့သူလို့ဆိုပြီးတော့လောကရဲ့ကျေးဇူးရှင်ပဲမဟုတ်လားဗျာမှန်ပါဗျာဟောအဲ့ဒီအစွဲကတကယ်စွဲတာမဟုတ်ဘူးလို့ပြောကြတယ်เนาะမှန်ပါအဲ့ဒီဆွဲကမရှိတာမဟုတ်ဘူးပေါ့ဗျာလူလောကအတွက်အကျိုးကိုဖြစ်ပြီးတဲ့ကလာလူတွေကလက်ခံပြီးတော့ရှိနေတဲ့အရာလို့ပြောပါမှာပေါ့နော်မှန်ပါဗျာအဲခိုးတာတို့ဆိုးတာတို့လိမ်တာတို့ကောက်တာတို့ကြတော့မဟုတ်တော့ဘူးဟာလူလောကလက်မခံတဲ့အရာဖြစ်တဲ့အတွက်အဲ့ဒီကတော့အဆွဲလို့ပဲပြောတော့တာပေါ့နော်မှန်ပါဗျာတပြည့်တော်ဟောပါပေါ့နော်ဥပမာလေးတစ်ခုဟိုပြောပြီးပါတပြည့်တော်ရဲ့အမြင်ကမှားနေလားမှန်နေလားအရှင်ဗျာပြောပြပေးပါအရှင်ဗျာပြီးတော့ဒီတပည့်တော်ကအဲဟိုတပည့်တော်ထင်နေတာကဒီလိုပေါ့ဥပဒနာခန္ဓာတိဆောက်တယ်ဆိုတဲ့ဥစ္စာပေါ့နော်အရင်ကဆိုရင်တပည့်တော်ဟိုဘာလူတယောက်နဲ့ရံဖြစ်ခဲ့ဘူးရောပေါ့အရှင်ဗျာအင်းအဲ့ဆိုသူ့အကြောင်းသူ့နာမည်ကိုပဲကြားလိုက်ဒီပဲဖြစ်စေသူ့နဲ့ပတ်သက်တာတစ်ခုခုကိုပဲဟိုဟာဖြစ်တာဖြစ်စေတပည့်တော်ရဲ့စိတ်ထဲမှာသူ့နဲ့အရင်တော့ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တဲ့အားလုံးကပေါ်လာရဲ့ပေါ့နော်အဲ့ဆိုအဲ့ဒီပေါ်လာတဲ့ဥစ္စာကတပည့်တော်အဲ့ဒီအချိန်ကာလတုန်းကဖြစ်ခဲ့တဲ့နီးပါးလောက်ကြီးကိုဆိုလိုတာကအတန်ဆိုလဲအဲ့အတန်ကိုကြံကြားလိုမျိုးအယုတ်ဆိုလဲအယုတ်ကိုအဲ့လိုမျိုးပြန်ဖြစ်တယ်ပေါ့နော်ဆိုတော့ဒါကတော့ဟိုနာမည်ကြားရလောက်နေထားပေါ့ကဲပြီးလူချင်းတွေ့တယ်ဆိုပါဆိုလူချင်းတွေ့တယ်ဆိုရင်ဟိုဘာလဲသူအဲ့ဒီဥစ္စာကြီးပြန်ပေါ်လာတဲ့အခါကျတော့သူ့ကိုပမာဏမမှန်တဲ့ကိုကမဆက်ဆံနိုင်ရောဘူးလေအဲ့ဒီဥစ္စာကြီးကကိုယ်ဆိုးမိုးနေတဲ့အခါကျတော့ကိုယ့်ရဲ့ဟိုဆက်ဆံတာရဲ့ပုံမှန်မဟုတ်တော့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်လာတယ်အဲ့လိုဖြစ်လာတဲ့အခါကျတော့အဲ့လိုမျိုးဖြစ်လာပြီးတော့အဲ့ဒီဥစ္စာတွေကိုလည်းစိတ်ထဲမှာဟိုအတိုင်းအတာတစ်ခုတကယ်လို့ထင်နေရဲဆိုရဲဟာမျိုးဖြစ်နေတာမို့လို့လည်းဒါကိုဟိုဟိုပါဘောနော်ဟိုတကယ်လို့ထင်ကြမို့လို့လည်းအဲ့ဒါကိုဟိုဘာလဲတကယ်ရှိတကယ်သူလိုက်ပေါ့တုတ်ပြန်နေတာပေါ့နော်ဟုတ်ကဲ့တုတ်ပြန်ဆိုတော့အဲ့လိုမျိုးဖြစ်နေတာကိုဥပါဒနာခန္ဓာတိဆောက်နေတယ်လို့တပည့်တော်ကထင်နေမိရဲ့ရှင်ဗျာအဲ့ဒါကဟိုဟာအဲ့ဒါနဲ့ပတ်သက်ပြီးတော့အရှင်ဘုရားဟိုအမိတ်ရှိတော်မူပါဗျာအဲအဲ့ဒါတကယ်လဲဥပါဒနာခန္ဓာပဲဗျာဒါဥပါဒနာခန္ဓာတိဆောက်တာပဲသူတဲ့ကိုနဲ့ပฏิပက္ခဖြစ်ထားတယ်မှန်ပါဗျာပฏิပက္ခဖြစ်ထားတာကတော့အဲရက်တွေလဲကြာပြီလားတွေတော့ကြာပြီပေါ့ဗျာတော့ဒါကလို့လဲသူနဲ့ပြန်ပြီးတော့သူ့အတန်ကြားလဲရတယ်ဆိုရင်ဖြစ်ဖြစ်သူ့အကြောင်းတိကြားလဲရတယ်ဆိုရင်ဖြစ်ဖြစ်မြင်လဲရတယ်ဆိုရင်ဖြစ်ဖြစ်အဲစိတ်တွေကနေပြီးတော့အဲ့ဒီဟာတွေပြန်နိုးလာတာပေါ့ဗျာဟုတ်ပါဗျာ노လာတဲ့ခါကျတော့အဲ့ဒီတော့ရဖြစ်တဲ့တော့ကအဲ့ကိုကလည်းပဲကုခန်စားချက်ကဖြစ်ထွန်းနေတာလေဟုတ်ပါအဲ့ဖြစ်ထွန်းနေတဲ့ခါကျတော့ကိုဘာလို့ရမလဲလို့ဆိုတာမျိုးလို့စိတ်ကနေပြီးတော့ဒုံလုံးနေတာပေါ့ဗျာတော့ဟုတ်ပါအဲ့အဲ့ဒါတကယ်တော့ဥပါဒနာခန္ဓာဖြစ်နေလို့ဘို့လို့ဖြစ်တဲ့ဖြစ်ရပဲဗျာတော့ဟုတ်ပါဗျာအဲ့တော့ဟောဒီဆွဲကိုဖြောက်ပြရပါပေါ့တော့ဟုတ်ပါဗျာအဲ့ဒီဥပါဒနာခန္ဓာကိုခင်ဗျဖြောက်ပြချင်တယ်ဆိုတာတော့ဟုတ်ပါဗျာဖြောက်ပြချင်တယ်ဆိုရင်ကိုကနေပြီးတော့ตูเนี่ยไอ้หลุปฏิปักขะผิดขึ้นมาอูเปียไปแล้วตั้วอ่ะเป้สึกกันนี่ครับเออตั้วได้ครั้งจ้ะรอตูอ่ะเบลောက်หล่นท้าตะเลยครับตูบอกโกอ่ะเบลောက်หล่นท้าตะเลยครับเออไอ้หลุเนเน่ดิเดียวเนี่ยเดียวหล่นญาตะล่ะบ่เนาะครับเอ้าโกอ่ะนี่พี่รออ่าตะเกเจียงาไอ้ติตรงอ่ะไอ้หลุမျိုးหลุเมี้ยอ่ะหลุดตาอูงาแล้วเว้ยน้าอ่ะไม่เหลวอะพี่ตาอูถ้าจะบอกงาเลยหล่นแก่ตาအဲ့လိုဖြစ်တဲ့အတွက်ငါအဲ့ဒါကိုတောက်ပတ်ပါတယ်ခွာပေါ့နောက်ကိုအဲ့လိုမျိုးလို့အဲ့လိုမဖြစ်အောင်နေကြထိုင်ကြဆိုလားလို့ဆိုတာမျိုးလို့တဲ့
เออขะเหมียไอ้น่ะอริยะแม่กูลุกไล่ด่าเนาะอ๋อไอ้ลุกไล่ด่าก็คุณน่ะตัวอ่ะไอ้ลูกเบียวลูกลุกปี้ทวาบีเลยสมมุติเนี่ยไอ้ลูกตุ้ยอ่ะพาขะเหมียไม่จောက်ดอกนั่นมาไอ้ลูกตุ้ยอ่ะพาแล้วไม่ตုံลุกดอกนั่นมาဟုတ်တော့အဲ့ဒါအဲ့ဒီဥပါဒနဲ့ခန္ဓာကိုဖျက်ပြစ်တာပဲမဟုတ်လားမှန်ပါဗျာအဲ့ဒီလိုနီလာနဲ့ပဲဥပါဒနဲ့ခန္ဓာအဲ့ဒီဥပါဒနဲ့ခန္ဓာကိုဖျက်နိုင်တယ်လို့သူပြောကြတော့เนาะမှန်ပါဗျာထောင်တဲ့တော့ဟာရကုံကလူတယောက်အဲထောင်ကြလာဟောကလေးပါပဲအဲသူ့ရဲ့အဖိုးပေါ့เนาะဖီလာဖိုးလောက်တည်ပါအောင်ကြိုက်လက်ဖက်လောက်ဒီမှာနဲ့တူရဲ့အဲသူကဟိုရင်းရှိတယ်တဲ့ဆန်ဆက်ရှိတယ်တဲ့ဆန်ဆက်ဆိုတာလည်းရွာထဲလည်းမဟုတ်ဘူးပေါ့เนาะဟုတ်ပြောပြပြန်နာပါဘောအဲဆာသက်ဆိုတာလဲဆာလာကြိတ်တဲ့သူတွေတရားရတယ်ပိုက်ဆံဆိုတာလဲရှိနေတာမဟုတ်လားဗျာဟုတ်ရှိနေတတ်ကြတာဘောတော့ဟုတ်ဒါပဲလို့ရွာပြပြဆိုတဲ့ခါကျတော့လဲတိတ်လဲမအေးချမ်းဘူးဗျာတပြားလဲမကြမကြလာလာတိုက်တယ်လေထားကိုခံရတယ်လို့သူပြောတယ်ဆိုတော့ဟုတ်အခါရတဲ့ခါကျတပြားစီသူကြောက်နေရတာဘောလူစိတ်တယောက်ဝဲလာတယ်သူကြောက်ရတော့တာဘောတော့ဟုတ်ဒီနေ့တော့အဲ့ဒီလူတယောက်ဝဲလာတယ်တဲ့เวลาบีกันล่ะตูပြောတယ်တဲ့ခက်ရက်ဒီကိုတပြားတိုက်တာကျုပ်ပဲလို့ပေါ့တော့ဟုတ်ကျုပ်ပြဲအဲ့လောက်ပါတာအတွက်ကျုပ်ကိုကျုပ်လည်းပဲအာမကောင်းပါဘူးဗျာပေါ့ဝင်ချပါတယ်ပေါ့တော့ဟုတ်ကျုပ်ကိုခက်ရက်လှုပ်ချင်တော့တာလှုပ်ပါတော့ပေါ့တော့ကျုပ်တောင်မလှုပ်တော့ပါဘူးပေါ့ဟောအဲ့လိုပြောတယ်တဲ့ဟုတ်အဲ့ဒီလူကပေါ့တော့အဲ့တော့ तू ကလည်းပဲအဲ့ဒီလူကိုတကယ်တည်းဆိုရင်ကြောက်ရမှာမဟုတ်လားဟုတ်ဗျာကျောင်းဘာဟာသူကဘယ်လိုမြင်သွားလဲဆိုတော့ကျုပ်ကခင်ဗျားကိုဘယ်လိုပဲကိုမလုပ်ချင်ပါဘူးဗျာပေါ့နော်ဟုတ်ပါဘူးလုပ်တယ်ဆိုတာကတော့သူ့ရဲ့အကျက်တွေကိုမကျင်တဲ့လို့တုတ်ပြန်တာကိုလုပ်တယ်ခေါ်တာဟုတ်ဗျာနော်ဟုတ်ပါဘူးဒုတိယရိုက်ချေရိုက်ဓာတ်နှခုတ်ချက်ခုတ်ပေါ့နော်အဲအဲ့လိုမျိုးလို့ခင်ဗျားကိုကျုပ်ကဘယ်လိုပဲမလုပ်ချင်တော့ပါဘူးလို့ပြောတယ်တဲ့ဟုတ်အဲ့တော့အဲတတ်တယ်ရင်ကတော့ဖြစ်ခင်ဗျားကိုကျုပ်ကနေပြီးတော့မေးဆွေဖြစ်နေပဲမြင်လာပါပြီပေါ့ခင်ဗျာဒီလိုပြောတာဟုတ်ပါဗျာအဲလက်ခံအကြအဖြစ်ပေါ့နော်အဲ့တော့အဲကျုပ်ဆန်တဲ့ကိုခင်ဗျစောက်ပေးပါပေါ့ဟုတ်နော်ဟုတ်ပါဗျာအဲသူဆန်တဲ့ဓမြတိုက်တဲ့လူကိုလာဝန်ခံတဲ့အတွက်သူကအဆောင်ထဲထိုင်တော့လာဆိုတော့ဆိုလိုတာတော့သူ့ကိုတကယ်ယုံသွားပြီပေါ့နော်ဟုတ်ပါဗျာတကယ်ယုံသွားလို့ဟောဘယ်တော့မှအဲဓမြမတိုက်တော့ဘူးလေဗျာอ๋อဟုတ်တော့ तू อ่ะเดี๋ยวอ่ะสอบผิดตาพี่โหเปียเนาะเดี๋ยวผัวอ่ะอืมเดี๋ยวผัวอ่ะสอบผิดตาพี่ส่วนไอ้เจ้าเดี๋ยวกูไม่ได้ดอกเลยเปียตู่เดียวตะชาหลูโหเนี่ยแหละเว้ย तू ชื่อนี่แหละด้วยบลาတော့พอเปียเนาะครับเปียแกไอ้หลูမျိုးหลูพออุปาทะขันธ์น่ะเนี่ยจีตัวละนี้โหเน่ๆเนี่ยทีช้าลาเสียผิดแต่เนี่ยจะก็ပြောไล่ตาว่ะเปียเนาะครับเปียแกจีไม่ทราบหูล่ะเปียคือสรแล้วเนาะครับเปียเออ तू ป้าท่าได้หาฤโหตุปันนาลีตะคู่โอจิตองไล่ได้กระจาแกลุกขึ้นซะละละลุกป่ะเหรอเปียจุจุลุกขึ้นน่ะว่ะป้าตวาดป้าแก่ล่ะดิว่ะแท้ตั้วพี่รอด๊อกมาไล่ได้กระจาโหลูอ่ะทีซโลลุกปิดฉินน่ะอยู่บ่ผิดวะตะเหมอผิดนี่ลาราโหตูอ่ะตาไหนไปสิเนาะตูด้านะคบไปไล่ตาเหรอว่ะผิดฉินมาเนาะนั่นป่ะอ๋อตูบ่ผิดฉินเนาะแกใบซวยผิดเนี่ยเว้ยกระจาหลูฉินเนาะแหละเปียเออแล้วใบซวยผิดเนี่ยตูกระจาบากุญีย่ามะเลยลูกสว่าจุก็ไปจิเว้ยအဲ့တော့ခင်ဗျာကူညီနိုင်ရယ်ကူညီပါပေါ့နော်ကျုပ်ကခင်ဗျာကိုဒီဆက်တဲ့အဆောက်ဖြစ်နေကိုဒါအလုပ်ပေးခြင်းတယ်ဗျာပေါ့ဒါဟုတ်ပါဗျာအာလုပ်ပါပါဗျာဆိုပြီးတော့ဟိုလည်းဆက်တဲ့အဆောက်ကိုလုပ်တယ်လိုက်တော့တာပဲဗျာဟုတ်ပါဗျာဟောအဲ့လိုဖြစ်သွားတာပေါ့ဗျာတော့ဟုတ်ပါဗျာဒါဆိုရင်ကံကိုခုနဥပါဒနဲ့ခန္ဓာကိုဖျက်ပြစ်တာပဲမဟုတ်လားဗျာဟုတ်ပါဗျာဟောဒါဟောတော့တရားထုတ်တာလို့မမြင်ဘူးဗျာတော့လူတွေကဟုတ်ပါဟုတ်ပါမှန်ပါဗျာတရားထုတ်တော့တရားသွားတာဟုတ်ဗျာတော့ဩတရားသွားတော့ဘေးရအတရားလည်းရှင်းသွားတယ်အကြောက်တွေပါတယ်လည်းကိုဆာဆက်လုတ်တဲ့အဲ့ပိုင်ရှင်ပါလည်းရှင်းသွားတယ်တရားလုတ်တဲ့သူကလည်းရှင်းသွားတယ်တော့မှန်ပါဗျာအဲ့လိုဖြစ်သွားတယ်လို့သိရတယ်ဗျာတော့တင်ပါဗျာဟောမြတ်စွာဘုရားဟိုပါလဲခန္ဓာမထပ်ပြီးတော့မတိဆောက်တော့ဘူးဆိုတော့လေဥဒံကျူးကျွန်းတဲ့အခါမှာခန္ဓာလက်သမားဆိုတာပါအဲ့လိုမျိုးပြောရယ်လေဟုတ်ကဲ့ဆိုတော့အဲ့ဒါမြတ်စွာဘုရားဥပါဒဏ်ခန္ဓာကိုထပ်ပြီးတော့မတိဆောက်တော့ဘူးလို့ပြောတာပါပြောတာပါဆိုလို့ဆိုတော့သူပြောတာပဲဗျအဲဘယ်လိုပြောလဲဆိုတော့ဂဟကုတံဝိသင်္ခတံ ਨੇ ပြောတယ်လေတော့ဟုတ်ပါဗျအဲဝိသင်္ခတံဆိုတာခုနဝိသင်္ခတဆိုတာက
ติงคาระရဲ့ပြောင်းပြန်လောက်တာဟုတ်ဗျာတော့မှန်ပါဗျာတင်္ခါရဆိုတာကံနေကိုလောက်တာကိုတင်္ခါရပြောတာဗျာတော့ဟုတ်အဲ့ကံနေရဲ့ပြောင်းပြန်နေကိုပြန်လောက်သွားပြီလို့ဆိုတဲ့အခါကျတော့ဝိသေခတာလောက်တာလို့ပြောတာပေါ့တော့အဲ့ဝိသေခတာလောက်ပြီလို့ဆိုတော့အဲ့ဒီအိမ်ကြီးရဲ့အချင်းနေတို့ရနေတွေလို့ဆိုတယ်ရောအကုန်လုံးဖြိုးချဖြည့်ဆီးပြီးတော့ဟောအထွတ်တက်ပြီးတော့အိမ်ကောင်းတစ်ခုလောက်လိုက်တော့တာလို့သူပြောတာပေါ့တော့အဲ့ကာကူတာဝိသေခတာဆိုတာသူပြောတာဝိသေခတာဆိုတာဝိသေခတာကိုပြောတာဗျာတော့မှန်ပါဗျာเออกะฮากูดาตราละไอ้อถั่วตัดไล่ไปเลยคือบอกว่าเนาะถั่วตัดไล่ไปบ่อ๋อครับไอ้อสองแท้ไล่ไปบ่เนี่ยทีเนี้ยเนาะครับคือไอ้อโมยไอ้อเชนนี่เยเนรี่เนี่ยหาริโอดูบ่ฮอดบ่ฮอดตาริโอเผ็ดซี้ไปไล่ไปบ่เนาะครับเออวิอุบาระเนขานาริเผ็ดไล่ตาวิเทคตาเว้ยครับวิเทคตาสุดาก็รอกันนี่กูเผ็ดแต่กันบ่เนาะครับအကနေကိုဖြတ်တဲ့ကံဆိုတာလောကုတ္တရာကံပေါ့ဗျာနော်။လောကုတ္တရာကံဆိုတာလောကုတ္တရာတီလာကိုပြောတာပါနော်။မှန်ပါဗျာ။အဲနောက်ဘဝတွေကိုဉာဏ်လင်းချက်နဲ့လုံတဲ့တီလာကိုပြောတာမဟုတ်ဘူး။မှန်ပါဗျာ။တကယ်ကိုလူအမြင်ကိုအသေးချာမြင်ပြီးတခါလာလုံတဲ့တီလာပေါ့နော်။မှန်ပါဗျာ။အဲအဲ့ဒါကိုတီလာလို့ပြောတာပါနော်။မှန်ပါဗျာ။အဲ့ဆိုမြတ်စွာဘုရားအဲ့မက်လေးဇံဖိုလေးဇံလို့ပြောရဲဥစ္စာမှာပေါ့နော်။ဆိုတော့မြတ်စွာဘုရားအဲ့ကံဒီကိုဘာမှထပ်ပြီးတော့မကျွလွန်တော့တဲ့အတွက်ကြောင့်ဟိုခုနအရှင်တော်အဲဆရာတော်ပြောလို့ပေါ့နော်ဟိုဟာအဲဝိတ္တင်ခါရပေါ့နော်ဟုတ်တယ်ဝိတ္တင်ခါရအဲအဲ့ဒီဥစ္စာကိုမြတ်စွာဘုရားမလုံတော့တဲ့အတွက်ကြောင့်ဒါကြီးအလုံးရက်သွားတယ်ဆိုတဲ့ပေါ်လာဒါကြီးဆိုတော့ဟိုဟာပေါ့ထပ်ပြီးတော့ခန္ဓာခန္ဓာရင်တင်ခါရပေါ့နော်ခန္ဓာရင်ထပ်ပေါ်မတိဆောက်တော့ရယ်ဆိုတဲ့ဟုတ်တယ်တင်ခါရတွေကိုလုံနေတော့ခန္ဓာရင်เนี่ยခန္ဓာလဲပြီးတော့ဖြစ်နေအောင်မှန်ပါဗျာအဲတင်ခါရလှုပ်လိုက်အဲခန္ဓာရင်ဖြစ်လိုက်ခန္ဓာရင်ဖြစ်လို့လို့တင်ခါရတွေလှုပ်ချစ်စိတ်တွေပေါက်လိုက်တင်ခါရလှုပ်ချစ်စိတ်ပေါက်လို့လို့တင်ခါရတွေလှုပ်လိုက်ခန္ဓာရင်တွေဖြစ်လိုက်သူကအဲ့လိုလဲနေအောင်ဗျာမှန်ပါဗျာတင်ခါရလှုပ်တာရယ်တင်ခါရလှုပ်ချင်တာရယ်အဲတင်ခါရလှုပ်တာကြောင့်ဖြစ်တဲ့ခန္ဓာရင်တွေပေါက်တာရယ်ဟောဖြစ်နေအောင်ဟုတ်လားဗျာမှန်ပါဗျာအဲ့တော့တင်ခါရလှုပ်လို့ခန္ဓာရင်ဖြစ်ခန္ဓာဖြစ်ပေါ့ဗျာတင်ခါရဥပါဒနဲ့ခန္ဓာတင်ခါရဖြစ်ဟုတ်အဲ့တင်ခါရဖြစ်လို့ဘုလိုလှုပ်ချစ်စိတ်တွေခန္ဓာရင်ဆောက်ချစ်စိတ်တွေပေါ့ဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်လှုပ်ချစ်စိတ်တွေပေါ့လို့ဘုလိုတခါတင်ခါရတွေဖြစ်ပေါ့မှန်ပါသူချမ်းသာလဲနေတာကြီးကိုတွတ်နေပြီးတော့ဖြည့်ဆည်းတာပေါ့နော်မှန်ပါဗျာအဲ့ဖြည့်ဆည်းတာဝိသေခါရတွေဖြည့်ဆည်းရတာပဲဗျာဝိသေခါရဆိုတာတိလပဲပေါ့နော်မှန်ပါဗျာဒီဝိရတိဒီလာပဲပေါ့တော့မှန်ပါဗျာဝိရတိဒီလာနဲ့ဖြစ်ကြတယ်ဝိရတိဒီလာကိုအတိကြပါဘူးဗျာကိုကတော့မှန်ပါဗျာဝိရတိဒီလာဆိုတာဘာမှကိုမသိဘူးတော့မှန်ပါဗျာဘယ်သူတဲ့ပတ္တဖဲနေတာကိုကတဲ့သူတဲ့တတ္တကိုရှောင်တာဝိရတိပေါ့တယ်ဟောဒီလိုမျိုးလို့လုပ်ချင်တာဗျာတော့မှန်ပါဗျာအဲသူသာမခိုးဘဲနေတာကိုလည်းကိုကအဲ့ဒါကိုကမခိုးတာဟာခိုးခြင်းကိုရှောင်တာဖြစ်တဲ့အတွက်ဝိရတိပေါ့တယ်ဒီလိုထင်တာဗျာတော့မှန်ပါဗျာတကယ်တော့သူ့တက်ကိုမတတ်တာဘာဖြစ်လို့မတတ်တာလဲလို့ဆိုလို့ရှိရင်ကိုငယ်လာမှကြောက်လို့မတတ်တာဆိုရင်ဒါဝိရတိမဟုတ်ဘူးဗျာတော့မှန်ပါဗျာအဲသူ့တက်မတတ်တာကငယ်မလားလည်းပဲငါတော့ကြအဖန်ခါမှကြောက်လို့ဘုလို့မတတ်တာလို့ဆိုရင်လည်းပဲအဲဒါလည်းဝိရတိတိလာမဟုတ်ဘူးဗျာတော့မှန်ပါဗျာအဲဝိရတိတိလာဆိုတာဒါရှောက်ကိုရှောက်မဲ့လောကလူလုံးလူတယောက်နဲ့တယောက်ဆက်ဆံရေးရဲ့လူလောကရဲ့စီမြဲမဲ့ပေါ့ဗျာတော့မှန်ပါဗျာလူလောကရဲ့စီမြဲဟာလူလောကထဲမှာနေနေတာကိုဖြစ်တယ်ကိုကလူလောကတည်းကအဖွဲဝင်ဖြစ်တဲ့အတွက်အဲ့ဒီအဖွဲဝင်ဖြစ်တယ်ဆိုလို့ရှိရင်ဒီအဖွဲရဲ့စီမင်းကိုသူလိုက်နာမှာမဟုတ်လားဗျာမှန်ပါဗျာဟောအဲ့အကြောင်းရှောင်းတာဆိုဒါဝိရတိပဲဗျာတော့မှန်ပါဗျာအဲဝိရတိဒီလာကိုအဲ့လိုမသိဘူးဗျာတော့မှန်ပါအဲ့လိုမသိတော့ဝိရတိဒီလာမသိတဲ့အတွက်လည်းပဲအရိယဒီလာဝိရတိဒီလာပဲလို့ဆိုတော့အရိယဒီလာမဖြစ်တော့တာလို့ပြောရမှာပေါ့တော့မှန်ပါဒီလာတွေတော့ကြည့်ကြပါရဲ့လူတွေလေနော်အဲကျင့်တဲ့ဒီလာတွေလည်းအာရတိဒီလာတွေပဲဗျာနော်အဲဆိုကြပါစို့အရက်တောက်တာကိုဖြတ်တယ်နော်အရက်တောက်တာဖြတ်တာကတော့ကြာကြာတော့ဟာမကြဘူးထုပ်ပြီးတော့သူဖြတ်တာတော့ငါအရက်တောက်ရေးသမားကြီးထုပ်ပြီးတော့တရားခံမိမလည်းမိုးရင်မုတ်သွားပါငါမိမလည်းမိုးရင်မုတ်နေပါဟုတ်တယ်လားတော့အဲကြောင့်မို့လို့ငါဒီအရက်တောက်တာကိုတော့ဖြစ်တောက်ချင်တယ်အရက်တောက်ရတာကောင်းတယ်ပေါ့ဖို့ရှူရတာရှူကျင်တယ်ဖို့ရှူရတာကောင်းတယ်တဲ့အဲ့ဖို့တော့သူပြောနေတယ်ဒီရက်ကိုလည်းပဲသူပြောနေတယ်ပြောနေပဲလို့လေသူကနေပြီးတော့အဲ့ပြောနေတဲ့အရက်လည်းသူမတောက်ဘူး
မှန်ပါဗျာအဲရှူခြင်းနေတဲ့ဖိုးကြိုက်နေတယ်ကြိုက်နေတဲ့ဖိုးလည်းပဲသူမရှူဘူးဗျာမှန်ပါဗျာဟောအဲ့ဒါဆိုတော့အာရတိတိလပဲဗျာတော့ဟောလို့ရှူတာတော့ထင်တော့ဩတော့ကြာကြာတော့ကမ်းမိပါနေပြီးတော့ငါနှင်ထုတ်နေမှာစိုးရင်လည်းကန်စနီးရနေပြီးတော့ငါ့ကိုကန်ချပါစိုးရရတယ်ဗောတော့မှန်ပါဗျာအဲအဲကြောင့်ဘုလို့တော့ကြာငါဒီဖိုးမရှူတာဖိုးကတော့ကောင်းတာကတော့ကောင်းတာပဲလို့ဟောသူသိနေတယ်ဗောဗျာတော့မှန်ပါအဲ့လိုတိနေတယ်ဆိုကြရသူကအဲ့ဒီဟာကိုအရတီပဲဗျာတော့ပြောနေတာပဲ။အော်။ဒါအရတီဒီလာလို့ပြောရမှာပေါ့တော့။ကြိုက်ကြတာနဲ့သွန်လွတ်ထားရတာပေါ့ဗျာတော့။အော်။အဲကြိုက်ကြတာနဲ့သွန်လွတ်ထားရတာကိုကြိုက်ပေမဲ့ခေါ်ရရကြိုက်လို့မကောင်းတဲ့ဟာကြီးလို့သူတိနေတယ်ဆိုတော့ဗျာလောကအနေနဲ့။အဲ့လိုတိတာဆိုရင်တော့ဆိုဝိရတိဖြစ်သွားပြီဒါ။အဲ့လိုနဲ့ချောင်းကျင်းရမှာပေါ့တော့။အဲချောင်းကျင်းပုံရဲ့ရည်ရွယ်ချက်ကဟုတ်ကြီးတွေကမတင်တတ်ဘူးရတော့မှန်ပါဗျာဟုတ်ကြီးတွေကမတင်တတ်တော့တီလာပေးတယ်ဆိုရင်တီလာအကျိုးတရားတွေကိုသူတို့ဟောတယ်ဆိုရင်လည်းအမလေးငရဲတွေကလွတ်ပါပယ်တွေကလွတ်ပါတယ်ဒါပဲပြောတတ်တာမဟုတ်လားမှန်ပါဗျာတပ်ပြေတွေရောက်မှတော့သူတို့အတရားတကယ့်ကိုပဲအချောက်တွေနဲ့အမြောက်တွေနဲ့ပဲပြောနေတာမဟုတ်လားမှန်ပါဗျာအချောက်တွေနဲ့အမြောက်တွေနဲ့ပြောတော့တကယ့်အရှိတွေကိုပြရမှာမဟုတ်လားမှန်ပါဗျာဟောဒီအဲအရတိတရားတွေကိုအရတိမဖြစ်အောင်ညှိငွေသွားအောင်ဟာဒါလူလောကရဲ့အစီအမံကိုဖောက်လိုက်လို့ရှိရဲ့လူလောကပြည့်စည်သွားမှာပေါ့လူလောကပြည့်စည်လို့ရှိရဲ့ငါလည်းပဲလူလောကရဲ့အဖွဲ့ဝင်တယောက်ဖြစ်တာဖြစ်တဲ့အတွက်ငါလည်းပြည့်စည်မှာပေါ့ဗောနော်အဲ့တော့ဒါကြီးကတကယ်မကောင်းတဲ့ဟာကြီးပဲဗောနော်သူ့အရသာကလာကောင်းခြင်းကောင်းမှာဖြစ်ပဲဝဲလို့ပေါ့ဗျာဗောတရားနဲ့တရားစားလိုက်ချိုတာဟုတ်တော့ဟုတ်ပါဗျာတရားနဲ့မတည့်နေတဲ့လူတယောက်ကโอ้ตะจ๊ะซ่าเนี่ยไอ้ก้าวไปมั้ยลูกเลยแหละงาซี้อยู่ยอกอ่ะแล้วตะจ๊ะซ่าไอ้ซี้อยู่เนี่ยตัดล่ะป่ะเปียสุบิ๊ดตะจ๊ะโหช่าวตาบ่เปียเนาะครับเปียไอ้ไอ้ลูกမျိုးลูกบ่เปียครับตูก้าวน่ะก็ขันซ้ายเนี่ยก้าวน่ะนี่ไม่ปี้อยู่เปียเนาะครับเปียตะแกโกโกดีโลกนี้ด้วยก้าวนี่มาဖြစ်มากูอ่ะโลกเนี่ยไอ้ใบไม่ห่มล่ะครับเปียโลกเนี่ยไอ้ใบဖြစ်တဲ့ด้วยโลกตาหลูตาบ่เนาะครับလောကအဖွဲ့ဝယ်ကိုလူသားလို့ခေါ်တာပေါ့တော့အဲလူသားဆိုလို့ရှိရင်လောကစီးတော့လိုက်တာတော့မဟုတ်လားမှန်ပါဗျာအဲကိုကတီလာကိုလောကစီးဖြစ်နေမသိတာဆိုတဲ့ခါကျတော့ကိုတီလာလိုက်တာလားလေကို့အတွက်ကိုပဲလိုက်တာကြတာဗျာတော့မှန်ပါဗျာအဲကို့အတွက်လိုက်တာတော့ကို့အတွက်နောင်ဘဝအတွက်မကောင်းဖြစ်မှဆိုရင်လို့သာဒီဟာလေးကတော့ငါတော့ကြိုက်ပါဆိုရဟာမျိုးဖြစ်တာမဟုတ်လားဗျာတော့ဟောအဲ့ဒါအာရတိတီလာပဲဗျာတော့လိုက်တာတော့လိုက်တာလေကြိုက်ပေမဲ့သူမလုပ်ဘူးပေါ့ဗျာမလုပ်တာကတော့ဒီလာလို့ဆိုတော့အဲ့ဒီဒီလာဘာဒီလာလို့ဆိုတော့ကြိုက်ရတဲ့နဲ့မလုပ်တာဖြစ်တဲ့အတွက်အာရတိဒီလာပေါ့နော်အဲ့လိုဘုန်းနဲ့အာဒါကတော့ခစားချက်ကကောင်းပြီပဲလုံးလုံးကိုမကောင်းတဲ့အရာပဲလို့တွတ်နေမြင်ပြီးလုပ်တာကြောင့်ဝိရတိဒီလာပေါ့နော်အပြစ်မြင်ပြီးတော့ပေါ့နော်ဟုတ်တယ်အပြစ်မြင်ပြီးအပြစ်ကိုတကယ်နားလည်တော့တကယ်အပြစ်ရဲ့အပြစ်ကိုနားလည်ပြီးဒီကလာရှောင်ကျင်တာဖြစ်ရမှာပေါ့အဝိရတိတိလာဖြစ်မှာပေါ့နော်အဲ့ဆိုရင်အရှင်ဘုရားအဲ့လိုမျိုးဟိုဘာလဲဝိတိတိလာဖြစ်မှတာလေတကယ်တိလာလုံနေလို့ပြောလို့ရတော့အဲ့လိုလားအရိယတိလာလုံတာပေါ့အရိယတိလာပေါ့ဟုတ်တယ်ဒီအရိယတိလာလုံပအရိယဇာတိကလည်းပွားလို့ရတာဗျာဩအရိယဇာတိပွားလို့ရမှဒီဟာတကယ်ကိုကိုအမြင်တည်းထွက်လာပြီးတော့အရိယပညာတွေတည်းတိလာတာဗျာတိလာတဲ့အခါကျမှမကောင်းမှုကိုလုတ်ကိုမလုတ်ဖြစ်တော့တာမလုတ်ကိုမလုတ်ချင်တော့တာပေါ့တော့မှန်ပါဗျာဟိုဘာချီယွနာလို့ပေါ့ဗျာတော့မှန်ပါဗျာချီယွနာအမေကနေယွနီကတင်ပြလို့ယွနာဗျာမှန်ပါဗျာဟုတ်တော့လားတော့မှန်ပါဗျာမှန်ပါအဲကျုပ်တို့ကဘာတိလို့ပါမဟုတ်ဘူးတော့မှန်ပါအဲချီကဘယ်လိုဖြစ်လို့ဘာလို့မဟုတ်ဘူးခါရယာဩဇာရီအာဇာရီနဲ့အမေကနေပြီးတော့ဩပြတယ်အာပြတယ်ဆိုတာမျိုးလို့လို့လုတ်တဲ့အခါကျကျုပ်တို့ကလည်းယုံသွားတာလေတကယ်တည်းကတော့ကြီးဘလောက်ရွယ်ပြားဖြစ်တယ်လဲတော့မှန်ပါဗျာအဲဒီကိုခန္ဓာကိုယ်ရထွက်လာတဲ့အရာပဲဗျာတော့မှန်ပါဗျာအဲဒါပဲလို့လည်းအတိပညာနဲ့ရွာမှာတော့ဩကြီးတဲ့မှာအပိုးပွားတွေလည်းပါနိုင်တယ်ပေါ့တော့မှန်ပါဗျာအပိုးပွားတွေပါမယ်ဆိုရင်ဒီပိုးပွားတွေကတော်ကြစားစရာကြိုင်တဲ့လက်တွေပါတယ်ဒီမှာအဲကတ်သွားပြီခါလားမှန်ပါဗျာအဲ့ဒီလက်ကနေပြီးတော့တစ်ခါစားစရာတွေပါတယ်ကိုယူရစားပြီလို့ဆိုလို့ရှိရင်တော့じゃあပိုက်แท้ကိုပူပါးတွေပြန်ရောက်သွားလိမ့်မယ်။ဒါကြောင့်မလို့သူ့ကိုစွတ်ပါတော့စွတ်ပါပေါ့ဗောနော်။အမှန်ပါ။အဲတိတ်ကြီးသူ့နဲ့
ဒီသွပြပစ္စည်းဖြစ်နေပြီဆိုတော့တိတ်ထိထိဆက်ဆက်တော့လုပ်ဖို့မဟုတ်တော့ဘူးလို့ဒီလိုလောက်သိရပါပဲမဟုတ်လားဗျာဟုတ်ပါဗျာဒီအစ်တိနဲ့မဟုတ်ဘူးတော့ကျွတ်တော့ယွန်းကိုယွန်းတာဗျာချီဆိုရင်လေတော့ဟောအဲ့လိုဖြစ်သွားတာပဲမဟုတ်လားဟုတ်ပါအဲ့လိုဆိုတော့အတိနဲ့ယွန်းတာမဟုတ်ပဲねအစွဲနဲ့ယွန်းတာလို့ပြောကြပါဆိုတော့ဩဟုတ်ပြီတော့အဲ့ဆိုရှင်ဗျာပြောရေတော်တို့ဒီဟိုဟာတိလဆောက်တည်ရတာနဲ့တမာကြီးမဖြစ်လာဘူးဆိုတာအာဒီအာဒီတိလကြီးဖြစ်နေလို့ပေါ့ဒါပေါ်ဒါပေါ်ဒါပဲတကယ်ကြတော့ဟုတ်ပြီအဲတကယ်တိလကျုပ်ကျုပ်ကိုကျုပ်တိတာဗျမှန်ပါဗျာကျုပ်သူကလည်းပြောရလဲမဟုတ်ပဲနဲ့မှန်ပါဗျာအဲ့လိုပဲကျုပ်လည်းပဲတိလလေးနဲ့ပဲနေတာဗျဘာတရားပါလုံးဖို့စိတ်မကူဘူးတော့ကျုပ်ဆွေမှန်ပါဗျာဖုန်းကြီးလုံးပဲလို့သာစိတ်ကူတာမှန်ပါဗျာဖုန်းကြီးဖြစ်နေတာမပြတ်အောင်နေဖို့ရဟာမဖြစ်နိုင်ဘူးဟာလို့လူတွေရရှိတယ်ဆိုတော့လူတွေလည်းငါကြိုက်ချင်ကြိုက်ပါလို့တို့လားငါလည်းလူတွေကြိုက်ချင်ကြိုက်တာလို့ဟုတ်လားဟုတ်လူတွေလည်းငါမုန်းချင်မုန်းပါလို့ငါလည်းလူတွေကိုမုန်းချင်မုန်းတာလို့ဟုတ်ပါဗျာအဲလူတွေကြိုက်တာမုန်းတာတွေကနေပြီးတော့ငါ့ကိုဆွဲဆောက်သွားရဲ့ငါဘုန်းကြီးဖြစ်နေနေတိုင်းဘုံမလွယ်ဘူးပေါ့အဲလူတွေနဲ့ဝေးရကိုနေမကြိုက်ပါဆိုပြီးတော့အဲကိုရေကလေးဆုံးဖြတ်တာဗျာဟုတ်ပါဗျာကိုရေကလေးဆုံးဖြတ်ပြီးတော့เออบาผิดเนี่ยนี่ตีลุดเลยโซเลยพ่อจีเนี่ยเดนี่ท่านนี่อกลงตัดไปเลยสวยเนาะอุบิเสเนี่ยขวาไปดีกว่าล่ะงาๆโตจองเตี่ยวแท้ตัวนี่เราป้าลุงเงินว่าทุบผัดตาบ่เนี่ยครับด่าเว้ยไอ้โตเนี่ยตัวนี่ล่ะทุบผัดตาเปียวว่าตัวพ่อจีผิดเนี่ยตะตะลงหนีไหนปุ๊ยอย่างด้วยทุบผัดตาเนาะครับบาเตียหลุยินลงบ่บ่ถูกครับบาเตียย้ายเล่มเลยรู้แล้วไม่ทีนครับဘာတရားကြက်ပဲလို့လည်းမသိဘူးမှန်ပါဗျာအဲတော့နေတာတော့ဘုန်းကြီးဖြစ်နေနေတိုင်းဖို့ရအတွက်နေတာဆိုတဲ့အခါကျတော့ဟိုးအဲ့ဒီခါကျတော့ဘယ်ကိုကလည်းပဲဘာဘာမလုပ်တာကြီးမဟုတ်လားတော့တယ်ပါလေမှန်ပါဘာဘာမလုပ်တာဆိုတဲ့အခါကျငါသာသနာဝန်ထမ်းတဲ့ငါကူကဘုန်းကြီးကသာသနာဝန်ထမ်းတဲ့အခုကဘာဝန်ထမ်းတယ်လဲဘာလို့ဝန်ထမ်းဘူးလို့ပြောပြောတာပေါ့ဗျာနော်မှန်ပါဗျာကဘာဘောမထမ်းဘူးလို့သူပြစီသွားပြီးတော့သုံးလေးသွားခံခဲ့။ဟောပြန်လာကြတော့စားတယ်ဒါပဲလို့သူပြတော့ဘာရှိဘူးလို့လား။အဲ့ဒါကိုဝီနီးတွေကျင့်တယ်လို့ဆိုတာရှိတာပေါ့တော့။မှန်ပါဗျာ။ဝီနီးတွေကျင့်တာလည်းပဲကျင့်တာသူတားမြစ်ထားတဲ့ဟာတွေမလုပ်ကောင်းတဲ့ဟာတွေမလုပ်ခဲနေတာဆိုတော့ကျင့်တာမထင်ရှားဘူးလေ။မှန်ပါဗျာ။ဘာဖြစ်လို့ကျင့်တာလို့ကတိမမှန်ဒီပဲကိုကိုအတွက်ကျင့်တာလို့ထင်တာကိုမကြိုးအောင်လို့ကျင့်တာမပေါအောင်လို့ကျင့်တာလို့ထင်တာ။တကယ်တော့ကိုမကျိုးအောင်မပေါအောင်လေးကြံပါမဟုတ်ဘူးဗျ။ဟုတ်ပါဗျာ။ကိုချိုးလိုက်ဖောက်လိုက်လို့ရှိရင်တန်ခါနင်းတာမတော်ဘူးလား။အဲဘုန်းကြီးတရားပြည့်ဟုတ်ပါဘူးဒီလိုတွေနေနေကြတာပဲဒီလိုတွေထိုက်နေကြတာပဲတဲ့။ဘုန်းကြီးလောကကြီးကိုအကဲမခံရဘူးလား။ကဲခံရပါဗျာ။ကဲခံရတယ်တန်ခါမှာထိခိုက်ပဲမဟုတ်လား။မှန်ပါဗျာ။အဲဒီပညာချက်တွေကိုလိုက်တာဘူးဝီနည်းပညာချက်တွေလိုက်တာကိုခိုင်းတာတန်ခါမထိခိုက်အောင်လို့လိုက်တာကိုခိုင်းတာဗျာ။မှန်ပါဗျာ။အတန်ကမထိခိုက်အောင်လို့လိုက်နာကိုခိုင်းတာဆိုကျွတ်တော့တန်ခါမမြင်ပါဘူးပြကို့မထိခိုက်အောင်လို့လိုက်နာလို့ကျွတ်တော့ထင်းနေတာလေမှန်ပါဗျာအဲ့လိုထင်းတဲ့အခါကျတော့ငါတော့ဟုတ်သေးပါဘူးလို့ဘာမှမလုပ်ဘူးဆိုရင်တော့ငါတာသနာဝန်ထမ်းလဲဟုတ်ပါဟုတ်ပါဘူးလို့ကို့ကိုမြင်တာပေါ့ဗျာမှန်ပါဗျာအဲ့ဒါလည်းအဲ့လိုဖြစ်သွားတာကဘာလို့ဆိုတော့အာကာသကိုပေါက်သွားလို့ဗျာအာကာသပေါက်တာစိတ်ကိုကိုကနေပြီးတော့ရွာသွားသွားနေလို့မြို့သွားသွားနေလို့ထိတ်နေဗျာဒီလားနော်ဗျာအာငါ့ကိုငါတိတ်ကတော့လည်းမနေဘူးဟာလို့ငါကတော့လည်းနေနေရတာလို့မြို့သွားလိုက်ရွာသွားလိုက်နေတာသွားသွားနေတာစိတ်ကူးကြပါလေအဲ့ဒီပဲစိတ်ကူးတာဟုတ်ဗျာတော့နော်ဗျာကဲဒါလို့ဆိုတော့အာဟန်နေဘူးဟာလို့ငါစိတ်တော့ဖြစ်တာငါနဲ့အတူနေအောင်ကတော့လုံးဝကြိုက်ပါဗောနော်ဗျာအဲ့လိုစိတ်ထိတ်ကြည့်ရဲ့ဟာတရားထုတ်တာမဟုတ်ဘူးတော့နော်ဗျာကိုယ်နဲ့စိတ်ကိုအတူတူနေဖို့ရအတွက်ဒါထိန်းတာဟုတ်ပါဗျာအဲထိန်းတာဘယ်လိုမှထိန်းလို့မရတဲ့အခါကျတော့လွတ်လိုက်တာဗျာကဲကွာလို့သူသိချင်လို့နေပါသေးလို့ငါအဲပို့ပြီးတော့ကောင်းလာမလားဆိုပြီးလောက်ခါပါပို့တော့သိုးသွားကြည့်တယ်လို့ပေါ့နော်ဒါနဲ့အဲ့လိုလွတ်လိုက်ပြီးတဲ့အခါကျသူသိချင်လို့နေပါသေးလို့ကိုကိုကိုသုံးပြလိုက်တဲ့အခါကျခုပဲဘယ်လိုနေချင်လဲလို့မေးဖို့ထုတ်လာတာပေါ့ဗျာဟုတ်ပါဗျာအဲအပေါင်ကြီးရဲ့မှာထိုင်ရကလေးနေနေတာထိုင်ရကလေးနေနေရနေတော့အဲ့လိုအမေးထွက်လာတဲ့အခါကျတော့ခုလိုပဲထိုင်နေချင်ပါသေးတယ်လို့
အပြင်ထွက်တာပေါ့ဗျာကဲထိုင်နေကြပါလေသူထိုင်နေဗျာသူပြောထိုင်နေတာပေါ့ဗျာအဲ့လိုထိုင်နေနေတော့ပါစိတ်ကူကလည်းဝင်လာတာဗျာမှတ်မှတ်ရရတော့ရွှေတကုံဖျားကြီးကိုမြင်လာတာဗျာဒီလားဟုတ်ပါဗျာရွှေတကုံဖျားကြီးကငါ့ရဲ့ရှိလည်းမရှိပါဘူးလို့အခုကစိတ်ကူပြီလားအော်သူဒီစိတ်ကူရဲ့အစဟာဒါဝူအဲ့ရွှေတကုံဖျားကြီးပြတ်သွားတဲ့ခါကျတော့လေပြောက်သွားတဲ့ခါကျတော့ပဲဒီစိတ်ကူးရဲ့အဆုံးတော့လေဒါကိုလေဟောအဲ့လိုသိရတာဒီလားဟာတရားထုတ်တာလည်းပုံပဲနဲ့သိရတော့ဟာတော့အဲ့ဒီရွှေတကုံဘုရားကြီးစိတ်ကူးရတဲ့အစရဲ့အဆုံးရဲ့ပြီးတဲ့ခါကျဘာစိတ်ကူးမရောက်သေးပဲနေတာဗျာတော့ဟာဘာစိတ်ကူးမရောက်တဲ့ခါကျအမလီကကူးကဘာစိတ်ကူးမရှိရကြီးလည်းဖြစ်လာတယ်ဟာပေါ့ဟာဘာစိတ်ကူးမရှိတာကြီးဖြစ်တာကိုငါသိနေတာကိုလည်းပဲဒါဘာမှမရှိတာကိုသိနေတာပဲပေါ့နော်ဟာဗျာเออโหยบาบาไม่ฉิราตีราเลยก็กองตองตองเวรเลยสาမျိုးผิดตาบ่เปียอ้าวโหลกองตองตองสอบาไม่ฉิยังกูสึกก็ยัวแล้วไม่ตั้วတော့မျိုးแล้วไม่ตั้วတော့อ้าวกูเนี่ยอดุเน้นๆไปดูပြောออกมาบ่อ้าวเอ๊ะดาเลยก็โหดตาฮะสุดแล้วเอ้อน่ะเนี่ยหนีไล่หาบาจุก็บาบาลุไม่ฉิเลยบางกูกูตีตั้วอ่ะเปียอืมบาตาวอมางาท้าเนี่ยไม่รู้รู้สอตีตั้วอ่ะบ่เปียอ้าวเอ้อลุตีตั้วတော့ฮ่าพุ่งนี้ลงนี่พี่รอตาวันตะคู่ก็รอตาตระตาวันก็รอท่ามาบงหาแล้วพี่รอไอ้32กุฏาตาวเกตาโลมานะคาดันดาตะโซเนี่ยถ้าไอ้พุ่งนี้นี่ปฏิเสธจ๋าเลยครับดีล่ะครับครับเอ้าล่ะโหเปียงายั่วบลาสุดแล้วยั่วจี้ล่ะบ่เลยยั่วเลยสุดแล้วก็ปั้นจี้น่ะบ่เปียเนาะครับครับเอ๊ะทะเบมวยญีฉีแต้ละเต้ตั้วเยทูเยบ้าเนี่ยบ่เปียเนาะครับครับไอ้32กุฏาตาสิออกยั่วไล่เปลี่ยนไล่เปลี่ยนๆลุบไปแล้วหนีနေတာဗောအချိန်နဲ့အမျှဗောဗျာဟုတ်ပါဘူးအဲ့ဒီထဲထဲခြည်သေးလည်းတည်တယ်လက်သေးလည်းတည်တယ်တွားလည်းတည်တယ်ဆပင်လည်းတည်တယ်အဲ့ပြောပါစေတော့တစ်လုံးလို့အထုပ်လို့ကြာတော့ငါမတည်တော့ဘူးဟာလို့ဟုတ်ပါအဲ့ဒီထဲထဲကအမေးလို့အဖြစ်လို့ဆိုတာကြာတော့ပိုးတော့ငါမတည်တော့ဘူးလို့ဘယ်ဟာအမေးခေါ်လည်းမတည်ဘူးဘယ်ဟာအဖြစ်ခေါ်မှလည်းမတည်ဘူးဗောနော်အဲ့မတ်တလုံးကအုံနောက်လို့ဆိုတော့အုံနောက်ဆိုတာလည်းကိုလည်းတည်တာလည်းမဟုတ်တော့ဘူးဟုတ်လားဟုတ်ပါဘူးเออกาไม่ติดไอ้สกลงนี่โหงาหยุดนี่รู้ตัวบ่ล่ะฮะบ่เนาะครับงาหยุดนี่แหละรู้สึกว่างาติดไอ้ห่ากูล่ะงาชินญ์เนี่ยเอาหยุดบ่ารู้สึกในคาจารอกาไม่ติดห่านี่สรแล้วลุกต่อบ่กาสรเผ่าไปไล่ตาบ่เอ้าครับเผ่าไปไล่ไปในคาจาบ่าลุกต่อสรในคาจารอปิสวะขณะชินญ์น่ะโหเตยောက်ทาเปียตาบ่บ่ชินญ์แกอุงแกเกรอว่าကိုယ့်ရဲ့တရေသုံးဖို့ဘုန်းကြီးတွေကအကုန်ဆင်းကျင်တယ်။ကျုပ်ကိုမဆင်းကျင်လို့သူတို့ကပြောရတယ်။အာမဲမဲကအကျင့်တော့ခေါင်းပါတယ်ကွာတဲ့။သူများတွေလမ်းလျှောက်ထက်တော့မဲကမထွက်ဘူးတဲ့။သာဖတ်နေတာပဲပေါ့တော့။ဒါပေမဲ့တဲ့မဲကပတိရမစိတ်ဘူးတဲ့။အာမဲငါသဘဆွသားတယ်ဆိုတာလည်းကမသေးဥသားရလို့သိခမှုသားရဲလို့သားစရာကသိခစရာကိုရှိပါကိုပါဘူးလို့ဟုတ်ပါဗျအဲ့ငါဘာဆင်းရင်းစရာလို့သိလဲလို့ဟုတ်ပါဗျငါဝူးဝတ်တယ်ဆိုတာလည်းပဲဘယ်တော့လှတဲ့ဟာကြီးဘယ်တော့ကောင်းတဲ့ဟာကြီးတွေပြန်ကသိခမှုဝတ်တာမင်းတွေ့ဘူးလို့လဲလို့အဲ့လွယ်ငါလည်းဒီလိုပဲလုံချုံရုံဝတ်နေရတာပဲလို့ဆိုတဲ့အခါကျတော့ဘာဆင်းရင်းဖို့လို့သိလဲလို့ကျော်ဒီလိုပြောတာပေါ့ဗျာသူတို့အေးဘယ်အဲ့ဒါမဆင်းရင်းတော့တော့ဘွားကြရင်တော့မင်းအဲ့ဒါတွေအတွက်ကြွေးပေးရပါလေကျွေးကျွေးယူစားနေတာတဲ့ကျွေးယူဖို့တင်တာတဲ့ရအဲ့လိုပြောရတာပေါ့တော့မှန်ပါဗျာဘလောက်ကျွေးကျွေးกว่าလို့တာနောက်ဘဝလည်းကျုပ်ကလည်းတိတ်ကြီးငယ်တော့ကလည်းတိတ်ယုံတာလို့မဟုတ်ဘူးဗျာဒီလားမှန်ပါဗျာတိတ်မယုံတာလို့လည်းမဟုတ်ဘူးပေါ့ဗျာတော့လက်လက်ခံနေတာပဲမှန်ပါဗျာဒါပေမဲ့လည်းဘယ်လိုကြီးဖြစ်ပါညာလိုကြီးဖြစ်ပါနဲ့စိတ်ထက်ပါထင်ထင်ကြီးမြင်လာအောင်ကမယုံဘူးဗျာတော့မှန်ပါဗျာအဲ့အဲ့လိုဆိုတဲ့အခါကျတော့ပတိကစိတ်ဘူးကျုပ်ကလည်းမှန်ပါပတိကိုရှိဘူးကျုပ်ကလည်းမှန်ပါအဲ့တဲ့တော်ရတော့အမေကံကေတော့မလုပ်ခဲ့တဲ့ဟာလေးကိုပြန်အခုနေပြန်လုပ်ရင်ကောင်းမလားပေါ့ဗျာခုနကေတာလောဘနေပြီးတော့ပြစ်လိုက်တဲ့အခါကျတော့ဗောတော့ဒါတဲ့ပฏิသခာယောတိတော်စီဝရာပฏิသေးဝါပိဗိဒဘာတာပฏิသေးဝါပိဒေနာတရံပฏิသေးဝါပိပေါ့เจ้าကိုမိဝဲဝါရဲ့ဆင်ခြင်မှုနဲ့အဲတင်ငန်းကိုမိဝဲဝါရဲ့ဆင်ခြင်မှုနဲ့အဲ့လိုပဲတခါဆုံးကိုလည်းမိဝဲဝါရဲ့ဆင်ခြင်မှုနဲ့ဘာဆင်ခြင်ရမှာတော့ဆိုတဲ့အခါကျတော့ယောနိတော်အကြောင်းအားလျော်သွားတယ်ဗျာ။အကြောင်းကဘာရှိလို့လဲပေါ့လား။အကြောင်းကဘာရှိလို့လဲဆိုတော့ तू ကအကြောင်းတွေကိုပြထားတယ်အကြောင်းပြတဲ့စာဖုတ်တွေပါတယ်ပေါ့ဗျာ။ဟုတ်။အဲတိတ္တသပฏิဃာတာယ
一地来有漂浮牙的顶上有五百的过来。哦一地来的漂浮牙啊叫我们人哦。哦那大不地看大家的不地来有漂浮牙的干过比我牙的顶上有五百的。哦顶上五百的叫我一地来有干过不不来有干过不来有干过不出来啦。一他这个厚的哈我都。厚的哈说哦厚叫我厚的撇的我呀。啊，后代的片子来看着，哦，有的都是啦，后代啊，教后代的我，啊，教路教了不多。啊，第一教我青年们是就个，哎，那我跑不了青年那啦的，青年那看见了，打到咱们那片啦，是不？啊，青片啊，露露的教了，哎，好。啊，对。啊，青片是多了嘛，把露露来不起来，是不？青片是进来再看见了。没，哎那里啊，这个古地啊地里啊，偏偏偏偏多啥？我到屋里的桥来盖那不偏多嘞是咯？你到屋跑路盖那都？哦，你到屋啊到家多嘞吧？把皮啊安点的苦皮啊在对耶，干活不也对？盖那啥不？啊，哎，他交费不好了，他说。哎，到屋到家跑去啊，到屋盖的水，看来到家跑去皮了，到屋盖那了，不好多活人咯。哎，这个咯，钓天出来看见，到尾尾估计路老压跑远咯。哦，这估计压不着的，到尾个，那到尾个也叫地产地段来看见咯。喂，路宝宝段了那边咯。嗯。哦，不那个跑路低啊，都不。嗯。不那个嘞，你那个地产起来不低了，还留下多。嗯。哦，不那么低也输的吧的呀，对不着，起到股输那啥呗。哎，叫开的话的啊，那边带皮的那边，小的话的背月够难拿呗，不喷那把咯。哎，哎，就那么带铺包不租哦，晓得不？啊，对。哦，哎，就是那喷那几台也叫啊，来慢拿呗，哈不？啊，对。哎，就哎，现在木料嘛，把那哈的提来，现在米来的啊，我米这个没把路炒了都。哦，米这个俺米六斤来水，米这么些，米妈妈不撇大意出来个家，米六斤来看。也不也对，没这个烧炭了不？哦，撇了我呀。那嘛的。都漂亮嘞，马路有烧炭。哦，漂亮嘞，这个路没人进来看水，地带水连路嘛没压了，是吧？漂亮嘞，拖嘛连路压，漂亮嘞拖不连路压，看见？都要不拉的时候不好了了，喏。那嘛。给几面拉的时候给几面低压了不？喏。那嘛的。哦，够了嘛嘞呗？叫啊料老大的就个撇过呀。那嘛的。够不多了，别多。嗯，哎呀，你不要多比的个啦，可那哎，这里啊，到我那地拉里，啊，就啊，把你到的地拉里吧，啊，公司也没多少啦，嗯，公司也没多少个家，地拉啊，表不是五十地地拉里撇啦，好呀，啊，可那我吧，他看来啊，就别啊，蛮焦路，不别啊，我说不了，老大哥不好多，撇多少呀，啊，哎，就是说，阿里地拉不好我呀，多，啊，阿里地地拉了都。不就了那不就了我不就了没呀我的都不要你的人谁把你的人他二弟还不到过了不就了不就了不就了那代不就了那代呀那些不就了那代你他有都免他了都有你会干了那不就了那代呀他为了你撇他还不到为了你俩都在这边的啦那么的就有好一点呀啦啦也你看叫啊不读的嘛，不读的，路掉偏的呀啦哈，好哩，为了地地啦，你偏大呀。那么偏。地啊，那不不到哎多啊，为了地地啦出来。哎，那我们那里阿公三姐，他出不了几来看家了嘛？哦，地啊地啊地啊，地里不啦啦呗，路哎那地啦呀喏。嗯。哎，那说了啊咯，这个地嘛，你咯，这地我搞哪路表家了喏。嗯。地地嘛，你地我这个了呗。这个叫做多路吧嘞，主要是库巴蒂沃卡达瓦拉地拉的，我估计得扫地下了。都扫地下去，为了地地拉，我地无缘喏。那老的。地了，多个多地，阿爸不得阿爸扫地的家嘞，都天那边喏。那老的。这个了，我姑阿爸爹拿过来过个，地阿爸姑偏僻啊那个，地蛋糕提个大衣，不飘了，他偏僻啊那边喏。哥哥的阿爸格里亚表哥有格里皮皮亚的保护，但个对皮皮亚，但个也会死对保护的。那么皮？哎，那我们地来看家了，哎，多少哈的皮，为了地地来不皮不哈了呢？
ါဘယ်သူကြောက်လို့အဲမိမနဲ့မအေးရဘူးခုန်ကြတော့မှန်ပါဗျာမိမနဲ့မအေးရဘူးလို့ဆိုတာဖုန်ကြီးရဲ့မိမနဲ့အိတ်ချင်တာပဲမဟုတ်လားမှန်ပါဗျာဟောမိမကိုကြိုက်နေတာပဲပေါ့ဗျာတော့မှန်ပါဗျာကြိုက်နေရတာနဲ့အဲ့ဒီမအိတ်ဖဲနဲ့နေရလို့ဆိုတော့အာရတီတီလာပေါ့တော့မှန်ပါဗျာကြိုက်နေတာအာရတီဟုတ်ဗျာတော့အဲ့ဘယ်ဆောင်ထိထတာဒီလားလို့ဆိုအာရတီဒီလားပေါ့တော့အဲ့တော့အာဘိမနဲ့အိတ်လို့ရှိရဲ့ငါဘိမနဲ့အိတ်လိုက်တာဟောပါပြီးဒီကလာအာမင်းတို့ဘုန်းကြီးတွေဟာဘိမတွေလည်းအိတ်တာပဲဆိုပြီးတော့တခါတည်းတန်ခါကိုအတယောခံရတော့မှာမဟုတ်လားမှန်ပါဗျာတန်ခါကိုတယောပြီးဆိုရင်တန်ခါတိတ်ခါလည်းကြာမှာမဟုတ်လားဗျာမှန်ပါဗျာတန်ခါတိတ်ခါကြာပြီဆိုရင်တန်ခါပြောဆိုတဲ့စကားတွေလည်းလူရတယ်ပြီးတော့ယုတ်တတ်တာနားထောင်တတ်တာလေသိရှိမှာမဟုတ်တော့ဘူးလားဗျာသာပေါ့သာပေါ့ဟောတရားပြည့်ရောတော့သာပေါ့ဩအဲအကြောင်းဘုလို့ဒီမိမနဲ့အိတ်တာကိုအဲတာငါလိုက်တာတာဟိုးပေါ့တော့မှန်ပါဗျာဟောအဲ့လိုမျိုးတွေတိတိလာတာဗျာတော့မှန်ပါဗျာအဲ့လိုမျိုးတွေတိလာတဲ့ခါကျတော့ဘယ်သိခါဘုကလေးသေးသေးလေးဖြစ်ဖြစ်ဗျာတော့မှန်ပါဗျာဥပ္ပါသွတ်သားတဲ့ခါမှာရှားကြီးထုတ်ပစားဘူးလို့ဆိုပြီးတော့ဒါကြို့တော့တိတ်ခါဘုတ်တစ်ခုပြည့်ညက်ခဲ့တာရှိတယ်ပေါ့တော့မှန်ပါဗျာရှားကြီးထုတ်တော့ဘာလို့လို့ပေါ့တော့ရှားထုတ်စားတဲ့ရတ္တိသားတွေလည်းပြည့်လို့ပဲဗျာတော့အဲ့တော့အဲ့လိုရှားထုတ်စားပြီလို့ဆိုလို့ချက်ကတော့လူတွေရည်ကြီးတဲ့လူတွေကတော့ရှားကြီးထုတ်ပြီးတော့စားမတည်ဘူးလေဗျာတော့စားနေခွတ်စားလိုက်တာပဲလို့ဆိုတဲ့ခါကျတော့တကယ်လို့ဘုန်းကြီးလုံနေပြီးတော့ရှားကြီးထုတ်စားဘယ်သူဘုန်းကြီးကွာရှားကြီးထုတ်ပြီးတော့ကိုယ်တခါတည်းစားပင်းတယ်မဲ့တတ်တယ်စားတာပဲလို့ဟောဘုန်းကြီးလောကကိုကဲရတော့ပါဗျာတော့ဟုတ်ပါဗျာသူကဲရာဘုန်းကြီးလောကကိုကဲရာဖြစ်ပါတော့ဟုတ်ပါဗျာအဲ့လိုဆိုတော့ဩဘုန်းကြီးမထိခိုက်အောင်လို့လောကမထိခိုက်အောင်လို့ပဲမဟုတ်လားဗျာတော့မှန်ပါဗျာကိုဒီကျင့်ကျင့်တာလို့အဲ့လိုဖြစ်ရပါဗျာတော့မှန်ပါဗျာအဲ့လိုကျင့်လိုက်တဲ့အခါကျဟောသံဃာလည်းကောင်းကိုလည်းကောင်းပါတော့အဲ့လိုဖြစ်ပါအဲ့တော့အကျင့်ကိုဒီဝိရတိတိလာဖြစ်မှန်းကိုအတိတရားမရှိကြဘူးဗျာမှန်ပါဗျာအဲအဲ့လိုဝိရတိတိလာမရှိတဲ့အခါကျမတိုးတက်ဘူးပေါ့ဗျာဒီအကျင့်ကနေပြီးတော့အဲသူတို့ကအဲ့ဒီသူတို့ကျင့်ရတဲ့အာယုဘောမှာသူတို့ကမေမောနေတာဖြစ်တဲ့အတွက်အဲ့မေမောတာတွေကပဲသူတို့ပြန်ပြန်ဆွဲတဲ့အခါကျတော့ဟောသူတို့လည်းမကြကုန်ကြတာလို့ပြောချင်သို့ပေါ့နော်မှန်ပါဗျာကြဆုပ်ကုန်ကြတာပေါ့ဗျာတော့အဲ့ဒီဒီလားနဲ့ဝိရတိဒီလားတော့အတော်ကွဲမှုကောင်းလာတယ်ဗျာတော့မှန်ပါဗျာအဲဝိရတိဒီလားဟာဒါဥပါဒနဲ့ခန္ဓာကိုဖြတ်တဲ့ဒီလားပဲအဲ့ဒီဒီလားတော့ဥပါဒနဲ့ခန္ဓာကိုမဖြတ်နိုင်ပါဘူးဗျာတိုးတောင်တိုးဝါးစီပါလေဥပ္ပံတော့မှန်ပါဗျာအဲအဲ့ဒီဒီလားပြတ်တာကြတော့ပူဆိုးတာပေါ့ဗျာပူပြီးတော့မကောင်းမှုတွေတိုးဝါးစီပါပေါ့တော့မှန်ပါဗျာအဲ့ဒီဒီလားကိုမပြတ်လို့လို့ဒီလားတွေလုံးကျုံနေလဲပဲသူကတော့ဥပါဒနဲ့ခန္ဓာကိုတော့သူမဖြတ်နိုင်ဘူး ဝိရတိဒီလားကပဲဖြတ်နိုင်မယ်လို့သူပြောမှာပေါ့နော်ဟုတ်ပါဗျာအဲ့တော့အဲ့ဝိရတိဒီလားကိုတော့ဖြစ်ဝိရတိဒီလားဆိုတာတိအောင်လုပ်ပါဗျာကိုလောက်ရခြင်းရဲ့အကြောင်းကိုတိနေအောင်ကိုလုပ်ကြရတာမဟုတ်လားဟုတ်ပါဗျာအတိနေအောင်ကိုလုပ်ပြီလို့ဆိုရင်တော့ဟောအဲ့ဒါကတော့ဥပါဒနဲ့ခန္ဓာမရှိတော့ဘူးဖြစ်ပါပေါ့နော်ဟုတ်ပါဗျာဟိုပါလို့သိချာပေါ့နေအာချာဝဆိုဘာတိတာဟိုဘုကသူပြောတယ်လူနာပြောတယ်ဟာအတိုင်းသူလည်းမှန်းထားပြီးဒီကလာသူတို့သိချာထားတယ်လောရတာပါလို့ပြောတဲ့ချာဝလည်းရှိတာပေါ့နော်ဟုတ်ပါဗျာတကယ်တော့ဒါကသူတိတ်ကြီးဒီယောဂဗျာရဲ့အနေထားကိုသူသိပွင့်သားလို့ပေါ့နော်ဟုတ်ပါဗျာအဲသူများပြောတာပေါ့ဖဲတဲ့ဒီထဲမှာဟောဘာဘာဖြစ်ရဲ့ဘာဖြစ်တာဘာဘာဖြစ်ရဲ့ဘာဖြစ်တာဆရာပြောလို့လည်းသိပြီးခါလာသူကနေပြီးတော့လှုပ်တာဆိုရင်တော့ဒါကတော့တကယ်ကိုမလှုပ်ရင်မဖြစ်တဲ့ဝိရတိကိုသူသိပြီးလှုပ်တာမဟုတ်လားဗျာအကြောင်းကိုသေချာသိပြီးအကြောင်းသေချာသိပြီးလှုပ်တာသိတာပေါ့သူကဟုတ်တယ်အဲ့လိုဆိုတော့တကယ်သေချာသူဖြစ်ပြီလို့ပြောကြသလိုပေါ့နော်ဟုတ်ပါဗျာဘာဆရာတွေလည်းဒီတိုင်းပဲဟောဆရာတွေလည်းပဲဟာဘယ်ကဘာဖြစ်တဲ့ဘယ်ကဘာဖြစ်တဲ့တွေ့ချက်ပြီးတော့ပေါ့ဗျာမှန်ပါဗျာ။ဝိဒီစိတ်တိုက်ကိုတိုက်တာပဲပေါ့လား။မှန်ပါဗျာ။အဲအဲ့ဒါတကယ်ကြတော့ तू ဟာအတ္တိတိလာပဲ तू လည်း။မှန်ပါဗျာ။အာတိသေးချာပဲပေါ့နော်။မှန်ပါဗျာ။အလုံးလုံးတာလဲဒီတိုက်ပါပဲဗျာနော်။မှန်ပါဗျာ။ဘယံလုံးလုံးလက်သမားလုံးလုံး။အဲ तू လည်းပဲတခါလဲ तू ရလုံးတူလုံးတာပဲရှိတာပဲပေါ့နော်။ဟောဒါလုံးရဘယ်လိုဖြစ်လဲဒါလုံးရဘယ်လိုအကျိုးပြတ်တယ်ဒါလုံးရဘယ်လိုအကျိုးရှိတယ်လို့ဆိုတာဟုတ်။တကယ်တိပြီးတခါလာလုံးတာပြောဖြစ်ရတာတော့
ตัวเราวิริติเว้ยบ่เนาะถูกถูกอาจารย์อาจารย์อุเทชาติအောင်တို့ပြီးတော့လောက်มาတကယ်အကျိုးရှိပါเนาะဟုတ်တယ်ကျွတ်တို့ရဲ့ဖျားရဲ့ဝါဒကိုအဲရှင်သာရိပုတ္တရာနဲ့ရှင်မောဂလာတို့ရောက်လာတာလေးသူငယ်ကြားဘူးလားပဲเนาะကြားဘူးပါဗျာရှင်သာရိပုတ္တရာနဲ့ရှင်မောဂလာတို့ဟာတထည့်ရဲ့သာသမီတွေပဲဗျာเนาะမှန်ပါဗျာတထည့်ရဲ့သာသမီတွေဆိုတော့တို့လည်းပဲခိုင်းစီလေးကြိတ်ကြော်တယ်လေအများကြီးရှိတဲ့ပုံရှိတယ်เนาะမှန်ပါဗျာတို့ကနေပြီးတော့ကဲတို့တထည့်တိုင်းနေနေလို့တော့ဘာမှဖြစ်မှာမဟုတ်ဘူးပါဗောเนาะဒီကြိုက်တာလေးတော့လိုက်နေလို့တော့ကြိုက်ဘူးတို့တော့သာသနာဘောဝင်မှာပဲဆိုပြီးတော့တော်သာသနာဘောဝင်လာသူဝင်တဲ့သာသနာဘောဘုဒ္ဓသာသနာဖြစ်နေလဲဆိုတော့သိသိဆရာကြီးရဲ့သာသနာဖြစ်တယ်เนาะမှန်ပါဗျာအဲသိသိဆရာကြီးရဲ့ဝါဒကဘာမှမရှိဘူးဆိုရယူတဲ့ဝါဒအော်တော်လဲအိပ်ဘဝါဒပဲပေါ့ဗျာเนาะဩအိပ်ဘဝါဒဆိုတဲ့ခါကျတို့လဲဒါကြီးကိုတိသွားတိသွားတဲ့ခါကျဘာအကြောင်းမှလည်းမရှိဘူးဘာအကျိုးမှလည်းမရှိဘူးအဟုတ်ကိုရှိတာကိုမဟုတ်ဘူးလို့ဆိုတာမျိုးဖြစ်သွားတယ်လေတွာမှန်ပါဗျာအဲ့လိုဖြစ်သွားတော့တို့ကတော့ဟာကဒီလိုတက်တော့ပြီးလို့တော့မရဘူးဟာပေါ့ဆိုပြီးဒီကလာတို့အိမ်ပြန်ကြမလားလို့ပြောတယ်ကအိမ်ပြန်ရင်တော့ပူဆိုးပါပေါ့ဟာပေါ့အဲဒီလိုရဲ့ဒီသာသနာပေါ်မှာနေပြီးဒီကလာသွန်လေးခံပြီးစားပြီးဒီကလာအဲ့လိုရဲ့ဒီတရားအမှန်ကိုရှာတာကောင်းတယ်လို့တို့ညှိနှိုင်းလို့ဖြေထွက်လာတာလေးနဲ့တို့နေကြတာပေါ့ဗျာမှန်ပါဗျာဒီကြောရေသာရိပုတ္တရာတနေ့တော့သုခရရဲ့ကျတ္တသီကိုတွေ့ရတာပဲเนาะမှန်ပါဗျာကျတ္တသီတွေ့တဲ့ခါကျကျတ္တသီအဲဒီသူလေးကတော့ဒါအိတ်တွေရှိတယ်ပေါ့เนาะမှန်ပါဗျာအဲ့လိုဆိုတော့ဒီသူလေးကသူ့ဆရာဘယ်သူတော့သူ့ဆရာဘာတရားတွေကိုဟောတော်လို့ဆိုတာလိုက်ပြီးတော့အဲမင်းများဥပပဲဆိုပြီးတော့သူ့နောက်ကလိုက်သွားပြီးတော့သူဆွတ်စားတဲ့နေရာကျတော့လေသူလည်းထိုင်တာပေါ့ဗျာเนาะမှန်ပါဗျာဟိုကြောက်ကြပါသားတာမဟုတ်ဘူးเนาะသာပါပဲသူစားတာပေါ့တော့အဲထိုင်ပြီးတော့တခါလဲအဲ့လိုပဲသူ့ပါတဲ့ဟင်းလေးတွေပါလေးတွေလက်ပြုစုပါပေါ့ရတော့မှန်ပါဗျာပြည့်စင်တဲ့အဲ့လိုပဲအဲအရှင်ဘုရားရဲ့ဆရာကဘယ်သူတော့ရှင်ဘုရားရဲ့ဆရာကဘာတရားတွေဟောတာတုန်းနဲ့ဆိုပြောလို့မိဘနေကိုဟိုကမဖြစ်ရသေးဘဲနဲ့သုံးလေးခုလောက်ကြီးဆက်တိုက်မေးပလိုက်တာလေဣသရိပုတ္တရာဆက်တိုက်မေးပလိုက်တော့အဲ့ဒီဆရာတသိဆိုတဲ့ဘုန်းကြီးကရေတမာဟိတုပ္ပဘောဟာတိတဟေတုတ္တထာကတောအာဟတိတ္တသနိရောဓောဧဝဝါဒီဘာတမနောဆိုတော့ကာထာလေးတစ်ပုဒ်နဲ့ဖြေလိုက်တာဗျာဒီလားဩဖြေလိုက်တာအဲ့ဒီဖြေလိုက်တာတခါတည်းသူဒေါတာမှာဖြစ်သွားစီလဲဆိုရယ်အဲ့ဒါဘာဖြစ်လို့လဲလို့မေးလို့ရှိရယ်သိဉာဏ်ကောင်းလို့လားဆိုဟုတ်ပါဘူးဗျာဘာဖြစ်လို့သိတာလဲလို့ဆိုတော့သူ့ရဲ့ဆရာရဲ့ဝါဒတွေလောကဆက်ကျင်တဲ့ဝါဒဖြစ်တယ်လို့သူရဲ့ဆရာရဲ့ဝါဒကိုအတူကြုံကလေးနဲ့ပြောရဲအဟိတုကဝါဒပြောပါမယ်။အကြောင်းမဲ့ဝါဒပေါ့။ဒါပေါ့ဒါပေါ့။အခုဘုရားကရေတပါဟိတုပ္ပဘောဟာဘယ်သဘောဓမ္မဖြစ်ဖြစ်ဟိတုပ္ပဘောဟာအကြောင်းကြောင့်ဖြစ်တာကြီးတယ်ပဲလို့။ဟောတယ်လို့ပြောလိုက်တယ်ဗျာတော့။မှန်ပါဗျာ။သူကျင့်တဲ့တရားဟာဘယ်အရာဖြစ်ဖြစ်အကြောင်းကြောင့်ဖြစ်တာကြီးတယ်ပဲလို့။တစ်ချက်ပြောလိုက်တယ်ရေတပါဟိတုပ္ပဘောဟာလို့ပေါ့ဗျာ။မှန်ပါဗျာ။ပါဘွားတာအစပဲသူကဟောအဲအကြောင်းကစတာပဲပေါ့တော့မှန်ပါဗျာဖြစ်တခုဆိုလို့ရှိရင်ဖြစ်တဲ့သဘောတရားတရားရာအကြောင်းကမစတာလို့ရှိကိုမရှိဘူးပေါ့မှန်ပါဗျာအကြောင်းကစတာပဲလို့အဲ့ဒီကာထာလေးပါတာကိုပြောလိုက်တယ်ရေတပါဟိတုပါဘွားတေသာဟိတုတထာဂတောအဟဆိုပြီးတော့တေသာဟိတုတထာဂတောဆိုတထာဂတာနဲ့ပြီးတော့အဲ့ဒီအကြောင်းနေကိုပြောတယ်မှန်ပါဗျာဟုတ်တယ်သူဆရာလည်းပြောပြီးသားလည်းဖြစ်သွားတယ်သူတရားလည်းပြောပြီးသားဖြစ်တော့ဆိုဟာဒီလိုဆိုတော့ဟောဒီပုဂ္ဂိုလ်ပဲကတော့ကိုယ်ကိုရပါဟောသူထေသားပြီးတခါလာပဋ္ဌေအကြောင်းမဲ့ဝါဒနေပြီးတော့အကြောင်းရှိဝါဒကိုတခါလဲကျူးကျူးကြောက်ကြောက်နဲ့အပြောခံရတဲ့ခါကျတော့သူအဲ့ဒီဟာကိုတခါလဲခံယူသွားတတ်တာကိုပြန်တော့ဒါပေါ့သူပြောင်းလဲသွားတတ်တာပေါ့တော့ဒါပေါ့ဟဲ့အဲ့ဒါကိုရှင်သာရိပုတ္တရာဆိုတာဖြစ်တော့ตัวနေပြီးတော့အဲ့ဒီအဲသူ့เจ้าကိုပြန်ပြီးတော့သူ့ရဲ့အဖို့ဖြစ်တဲ့ရှင်မောကလောင်ပြောတာပေါ့ဟောငါတော့ဖြစ်တရားအထုထောက်ကိုတွေ့ခဲ့ပြီပေါ့အဲ့တော့ကတို့အဲ့ဒီကိုသွားကြရအောင်ပေါ့အဲ့ဒါကတို့ဆရာပါခေါ်သွားအောင်ဆိုတော့တို့ဆရာကြီးလည်းတိတ်စီကိုလည်းသွားပြောတယ်ဆိုတော့အဲ့တိတ်စီကတော့သူဘလိုက်ချင်ပေါ့နော်ဟွန်းအဲ့ဘယ်တော့မင်းတို့သွားကြဆိုတော့သူကသွားတော့တာပေါ့တော့အဲ့တော့သူတို့ကတော့ကျွတ်တို့ရဲ့ဖျားရဲ့ဝါဒကတဟိတုကဝါဒဗျ။
ဟုတ်တော့တာဟေတုကဆိုတာဆိုတော့ရှိတာပေါ့တော့ဟေတုကဆိုတော့အကြောင်းပေါ့တော့အကြောင်းရှိွာအကြောင်းရှိွာတာပဲအကြောင်းရှိွာတာဟာတိုးတက်လို့ရတယ်မှန်ပါဗျာဘသူတွေလဲလို့ဆိုတော့အခုခေတ်သိပ္ပဆရာတွေမှန်ပါဗျာသိပ္ပဆရာတွေကတိုးတက်တာပဲပေါ့လားမှန်ပါဗျာသူတို့ကမြေကြီးပေါ်ကိုပန်းတရားကြွေကြတယ်ဘဘလို့ကြွေကြတာလဲလို့ဆိုတာဟာကိုသူအကြောင်းချတာပေါ့တော့မှန်ပါဗျာအကြောင်းချတဲ့ကကြာဒီမြေကြီးကိုဆွဲဒီမြေကြီးကဆွဲရရှိတယ်လို့ဆိုတာသူသိတယ်တော့ဟောဆွဲရရှိတော့ဒီပန်းတရားလည်းပဲဆွဲရရှိတဲ့နေရာကိုလည်းလာကြတာပေါ့တော့ဟောအဲ့လိုမျိုးလို့ဆိုတော့အဲ့ဒါနေပြီးတော့အကြောင်းနေရာနေဆက်သွားရတာဒီကနေ့သိပ္ပံပညာစီဒီရောက်လာတာပဲမဟုတ်လားဟုတ်ပါဗျာအဲ့တော့ဩလို့အဲ့အကြောင်းရှိတာတခုတွေ့ပြီးသွားရင်အဲ့တွေ့ပြီးသွားတဲ့ဟာရဲ့နောက်တစ်ခုတခါလို့လေဆိုအဲ့ဟာအကြောင်းတစ်ခါထက်ချပြန်တယ်ပေါ့နော်ဟုတ်ထက်ချတစ်ခါတွေ့ရတယ်ဆိုရင်ဟောနောက်ထပ်တစ်ခုတက်သွားတာပဲပေါ့လားဗျာနော်လျှက်စစ်ကိုမတော်တဆတွေ့တာဗျာနော်ဟုတ်ဗျာမတော်တဆတွေ့ရရနေပြီးတော့ဟောလျှက်စစ်နဲ့အဆက်အသွယ်တွေလုံးကျင်းနေရိုက်တာတွေပါတယ်ပေါ့ဗျာနော်ဟုတ်ဗျာတော့ကြာအဲ့ကျင်းနာနေပြီးကျိုးမပါပဲနဲ့တစ်ခါလဲဘေးကိုအဲလွတ်သွားတဲ့ဒီလှိုင်းကိုခါတွေ့ပြန်ဟောဗျာနော်ဟုတ်ဗျာလှိုင်းတွေ့တဲ့ခါကျဟာလူစင်းတော့ဒါဝယ်လဲလဲလုံးလို့ရတာပဲလို့ဆိုတာပြောနေတာဟိုလုံးကြပြန်တာမဟုတ်လားဗျာတော့အဲ့တော့ဆိုလိုတာတော့တစ်ခုတွေ့ရနေပြီးတော့တစ်ခုဖြစ်အဲ့တစ်ခုဖြစ်ရနေပြီးတော့နောက်ထပ်တစ်ခုအကြောင်းရှာနောက်ထပ်တစ်ခုဖြစ်နေတက်လာခုတော့တယ်လီဖုန်းတွေဖြစ်ဝယ်လဲတွေဖြစ်ကုန်တာမဟုတ်လားဗျာတော့အဲ့တော့သိပ္ပံကတော့လုံးဝအကြောင်းကနေပြီးတက်သွားတာပဲလို့ပြောတော့မှန်ပါဗျာအဲအကြောင်းကနေတက်သွားတော့တိုးတက်တာပေါ့လို့မဆုံးနိုင်အောင်ဒီလိုရောက်ပဲဗျာတော့နော်အဲ့လိုပဲကျုပ်တို့ဟောဒီဒီအရိယအတ္တိရလည်းပဲဟောလူရဲ့တကယ်စိတ်နဲ့လူပေါ့ဗျာနော်မှန်ပါဗျာဥပမာလို့စိတ်ဆိုတာဘာတော့လို့ဆိုဘယ်သူမှသိဘူးဗျာနော်မှန်ပါဗျာစိတ်ဆိုတာတော့စိတ်ပဲဘောဟာပေါ့စိတ်ဆိုတာဘာတော့အတ္တိတရားဖြစ်တာပေါ့အဲ့တော့အတ္တိဆိုတာဘာတော့အတ္တိဆိုတာစိတ်ပဲလေစိတ်ဆိုတာဘာတော့စိတ်ဆိုတာအတ္တိပဲလေဟောဒီလိုဖြစ်လာပြီဟောလာဗျာနော်မှန်ပါဗျာအဲ့လိုဆိုတဲ့အခါကျသိကြတာဒါဘာလို့ဒီအတ္တိတရားကိုသိလို့ခေါ်လို့ဆိုတော့အဲအာယုကိုကြံစည်တတ်လို့ဟုတ်အာယုကိုသိတတ်လို့ပေါ့ဗျာဟုတ်ဩအာယုကိုသိတတ်တာဟောပဲဒါသိလို့ပြောတာဆိုသိဆိုတာအဲ့လိုအာယုသိတတ်တဲ့ဆန့်ကျင်တဲ့အရာကိုသိလို့ခေါ်တာလို့ဒါပဲသိတာဗျာနော်ဟုတ်ဗျာဘယ်သူမှမသိဘူးလို့ပြောကြတယ်တကယ်တော့ကျုပ်တို့ဖျားလက်တဲ့ကျုပ်တို့ဖျားတောင်သိမယ်လို့ထင်ဘူးသိဆိုတာပေါ့တော့ဟုတ်ဗျာခုကိစ္စသိပြီပေါ့ခုကကြကြိုးကတော့ဘယ်လိုသိလဲဆိုတော့မယ်စိတ်ဆိုတာလျှက်စစ်ပြီးသိပဲဟာလို့ဟုတ်တော့စိတ်ဆိုတာလျှက်စစ်ပြီးသိပဲလို့အတိဆိုတာလည်းလျှက်စစ်ပြီးသိပဲလို့အဲတကယ်တည်းဆိုတော့လျှက်စစ်ပြီးသိဆိုတော့ဘယ်ရတာတော့ဆိုတော့ကျုပ်တို့စိတ်ကူးတွေပါတယ်ကူးပြီးဆိုရင်ကျုပ်တို့ကောင်းနဲ့မှာအုပ်ထားပေါ့ရတော့ဘယ်လိုပဲကြီးလို့နဲ့အုပ်ထားပြီးဒါတိုင်းလိုက်လို့ချင်းခါနဲ့ဒီလျှက်စစ်တွေထွက်နေတာကိုတွေ့ရတာပဲမဟုတ်လားဗျာနော်ဟုတ်ပါရဲ့အဲဒါလည်းအတီတာလိုက်လာမိကလိုက်လာပေါ့နော်ဟိုလိုက်နေနေရတော့အင်မတန်တိတ်တူတယ်လိုက်နေနေတူတယ်ဗျာနော်စိတ်ကူးရခါကျရင်အဲ့လိုဟိုကတိုင်းလို့ရတယ်အဲ့ကဝိတ်အဲ့လိုမျိုးပေါ့ဟုတ်တယ်ဒါလျှက်စစ်တွေပဲဗျာနော်မှန်ပါဗျာအဲ့လျှက်စစ်တွေဆိုတဲ့ခါကျတော့ဩစိတ်ဆိုတာကိုယ်တိုင်းကိုယ်ကလျှက်စစ်ပဲလို့ဒါတွေသိတာဟိုပဲတခါတော့စိတ်လူပြောတာလို့အဲ့အဲ့သိတယ်ဆိုတာတည်းဒီရုပ်တရားတွေပြီးတော့သိတာပဲမဟုတ်လားဗျာဟုတ်အဲ့ဒီရုပ်တရားနေပြီးတော့အုံနောက်စီရောက်တဲ့ခါကျအုံနောက်ကတော့ခါရဲအချိုးကြကြလေးတဲ့သူကနေပြီးတော့တိစရာတွေထွက်တာဖြစ်တဲ့အတွက်ကတော့ဟောတိတာပေါ့နော်ဟုတ်ပါဗျာအဲ့တော့ဒီအုံနောက်ကိုဘယ်ရရတာတော့ဒီလက်စစ်ကဖြစ်တော့ကျွတ်တော့ပဲဥရီအသေးတွေကနေပြီးတော့အလုံးလုံးနေကြတဲ့အတွက်ဒီခန္ဓာကိုယ်ကြီးရန်ရရလဲနေတာမဟုတ်လားဗျာဟုတ်ပါလဲနေတဲ့ခါကျအဲ့လဲနေတာလည်းပဲလက်စစ်ကထွက်ပါပဲမဟုတ်လားဗျာဟုတ်အဲ့ထွက်တဲ့လက်စစ်ကတခါအုံနောက်ကိုရောက်အဲ့ဒီအုံနောက်ကနေပြီးတော့ဒီခုနလဲပတ်တဲ့ဟာတွေကိုပြန်ထိဟုတ်တော့အဲပြန်ထိတဲ့ဟာတွေကနေပြီးတော့ထွက်တဲ့လျှက်စစ်ကလည်းပဲအဲ့ဒီအော်တော့ချီကိုပြန်ဖို့ဟုတ်တော့လားတော့ဟုတ်ပါဗျာအဲ့တော့အာလို့လူပါတကယ်ခစ်တဲ့ရဲ့အတိဖြစ်လာတဲ့အခါကျတော့ဩအတက်ဆိုတာလျှက်စစ်ပစ္စည်းမရှိတော့တာကိုပြတ်သွားတာကိုအတက်ထွက်တယ်ပြောတာပဲလို့ဟုတ်တော့လားတော့မှန်ပါဗျာတကယ်တော့လျှက်စစ်ပစ္စည်းထွက်သွားတာလျှက်စစ်ပစ္စည်းပြတ်သွားတာအပြည့်ဘာရှိဘူးတည်တဲ့လူကိုလျှက်စစ်တိုင်းကြည့်မရှိကြဘူးနော်ဟုတ်တော့ဟုတ်ပါဘူးအဲမသေးတဲ့လူထိတော့လျှက်စစ်ပစ္စည်းရှိနေရပဲပေါ့ဗျာနော်ဟုတ်ပါဘူးအဲ့တော့ဒီလျှက်စစ်ပစ္စည်းကဘယ်ရရတော့ဒီကိုပကာယာကြီးလေပတ်ရနေရတာဒီကိုကာယာကြီးမလေပတ်တာဟုတ်ပဲ
အဲ့လက်ကြည့်ပြီးပြက်ပြတ်သွားတာဆိုဒါသေးတယ်ပြောတာပဲမဟုတ်လားဗျာဟုတ်ပါဗျာဩလို့ဘာမှမခက်ဘူးပဲလို့တကယ်ကြတော့တော့ဟုတ်သူရဲ့ဒီအသက်တို့ဒီအသက်ထွက်တယ်ဆိုတာအပလီအသက်နဲ့ကိုတခြားစီလားလို့ဖះမေးတဲ့ခါကျတော့ तू မပြောဘူးလို့ပြောတာတော့ဟုတ်ပါဗျာအဲ့အတက်နဲ့ကိုကအတူတူလားလို့ပြောရတာလေ तू မပြောဘူးလို့ပြောတာမဟုတ်လားမှန်ပါဗျာအဲ့တကယ်ကြတော့လည်းပဲအတက်ဆိုတဲ့ဟာကြီးကဘာမှသိတဲ့ဟာမှမဟုတ်တာကြီးမဟုတ်လားမှန်ပါဗျာဟောအဲ့လိုဆိုတဲ့ခါကျတော့ဒါဟောအဲ့ဒီမသိတာအတွက်ဘေးကကတားမရှိတဲ့အရာပဲဗျာတော့ဟုတ်ပါဒါကြောင့် तू လည်းပဲမပြောတဲ့စကားလုပ်လိုက်တာပဲဗျာတော့မှန်အဲ့လိုဆိုတဲ့ခါကျတော့အာတို့ဒါဟောမသိကြတာဟိုးလို့တို့အတက်ဆိုတာကြီးကပဲတခြားဒီလိုလိုပဲပေါ့တော့တို့သေးတယ်ဆိုဒီမှာအတေကောင်ကြီးရောထားခဲ့အသက်ကြီးကတော့ထွက်သွားပြီတဲ့တော့ထွက်သွားပြီတော့ဟိုကိုဝေစားကြရှိတဲ့ဘက်ကသွားပြီးဝေစားပြီလေဗျာတော့ဟာမိုက်လိုက်တာဟာလို့လူကြီးလို့တော့မှန်ပါဗျာအတိအမတိကြပဲဟာဟိုလို့တော့မှန်ပါဗျာအဲကျွတ်တို့ရဲ့တယ်လီဖုန်းထဲမှာပါဝါသာပြတ်သွားပြီဆိုရင်ဘာမှလုပ်လို့မရတော့ဘူးဟုတ်လားတော့မှန်ပါဗျာဟောတာသေးတာပဲဗျာတော့အဲလို့ဆိုတော့ပါပါဝင်လာပြီထည့်လိုက်ပြီလို့ဆိုရင်တော့လေဟောအကုန်လုံးလှုပ်ရှားလို့ရတာလားပဲပေါ့လားကတော့ဟုတ်ပါဘူးအဲ့တော့တီးတယ်ဆိုတာလက်စစ်ပြတ်သွားတာပဲဗျာတော့လက်စစ်ပြတ်တယ်ဆိုတာလေကိုယ့်ရဲ့လက်စစ်ကိုထုတ်ပေးနေတဲ့အစိမ့်ပိုင်းနေရာဗလဲပတ်တော်လို့ပြတ်သွားတာပေါ့တော့ဟုတ်ဒါပဲတကယ်တော့